သနာတော်နှစ်2558ခုနှစ်ကောဇာတက္ကသိုလ်1385ခုနှစ်ဘုရုဟိမန္တဆောင်းသူဆောင်းတွင်ကာလဒုရလဇန်နှစ်ရက်2014ခုနှစ်နလပိုင်းဖေဖော်ဝါရီလ1ရက်စနေနေ့နေ့လယ်တွင်တောင်ကိုရီးယားနိုင်ငံနှစ်တကူကာလသမယ၌ဓမ္မဒုရအကြောင်းတော်ကိုရီးယားမှာနေဦးတရားအလူပေးပွဲနဲ့ရွှေမြမကြီးကိုများရဲ့စုပေါင်းပြုလုပ်တဲ့ကုသိုလ်ကောင်းပြုပွဲတရားအလူပေါ့2014ခုနှစ်ဇန်နဝါရီလ31ရက်နေ့ကဂုံကြီးအမလူငယ်များအဖွဲ့ကလူတန်းလူကုသိုလ်ကောင်းမှုတွေပြုလို့ဖေဖော်ဝါရီလ1ရက်နေ့ပဲခူးတိုင်းဘုရားကြီးမြို့နယ်ဘုရားကြီးပြုနေလားမြို့ပါမြို့ဘုဂုတိုင်ဘုရားကြီးမြို့ကတငယ်ချင်းတစုလူတန်းလို့ဖေဖော်ဝါရီလ2ရက်နှစ်ဖြန်ဓမ္မဒုဒ္ဒလူငယ်အဖွဲ့တို့ကအလုံး3ရက်တိုင်းတိုင်းဘုရားမှုရှိတဲ့တန်ခါတော်အရှင်သူမြတ်တို့အားဆုံးခဲ့ဝေဘောစဉ်ချူချင်ရတာအဖျားပြလို့နဲ့အရုံစွမ်းလူနေစွမ်းလူနဲ့လူပဲဝတ္ထုအစူးစူးဒီကိုဆက်ကလူတန်းနဲ့နှစ်သိက်ကုသိုလ်ကောင်းမှုပြုပွဲပေါ့လေမနေ့ကလေ150လောက်ရှိတဲ့ပြိဿတ်ဒီနဲ့ဆောင်းရတီရေခဲတော်ဘန်းပြီခီးစင်သွားအဲ့ဒီကနေပြီးတော့စုပေါင်းစုဆောင်ပြီးတော့ကုသိုလ်လေးရဟိုပေါ့ပြောလဲပြောဘဝတော်ပဲဟောဝန်သိန်း90ကိုလူတန်းနေတော့ကိုကြီးမြန်မာလူငယ်များအဖွဲ့ကဝန်ဆယ်သိန်းလူတန်းဓမ္မဒုဒ္ဒမောင်မယ်ဒီစင်ကာပူနိုင်ငံကဓမ္မဒုဒ္ဒမောင်မယ်ဒီကကိုစောနှစ်ချက်လူတန်းတို့အစရှိတဲ့ကုသိုလ်ကောင်းမှုပြုပွဲမှာဟောကြားအပ်တော်ပိဋကသုံးပုံတို့တွင်သုတ်တန္တပိဋကနိကေ၅ရပ်တို့တွင်အင်္ဂုတ္တရနိကေတတ္တကနိပတ်မဟာဝေမာနာတဲ့ဓမ္မင်ညူသုတ်တန်တရားတော်တဲ့ညမလိုအမည်ပေးရင်တော့အတိညာအရွယ်ရောက်ခြင်းဖြင့်ပါတဲ့အတိညာအရွယ်ရောက်ခြင်းကြီးလို့အမိပေးထားတဲ့တရားကိုဟောကြားလာကြရအောင်အချိန်ကတရားကဘယ်နှမိနစ်ဘယ်လောက်ဘယ်နှနိုင်လောက်ဟောရမလဲဘယ်ထိန်ထိရလဲဟမ်မူလတောက်ချိန်စားလေးရှိဟမ်စနားတော့ထားပြန်ရင်ပြီဒီတရားတော်မြတ်ကြီးကအလွန်တန်ဖိုးကြီးအကျိုးကြီးကျေးဇူးများတယ်။ဒါလောက်တန်ဖိုးကြီးအကျိုးကြီးကျေးဇူးများတဲ့တရားတော်ကိုယဟန်တန်ခါတွေကမပြောင်းမပြတ်အောင်ဆုံးရှုံးတော်မူခဲ့။ကျေးဇူးကြီးတာပေါ့။ဒါကြောင့်မို့တရားတော်ကမဟောသိမီမနာသိမီပါ။ဘုရားတရားတန်ခါယရဏမြတ်သုံးပါးတို့ရဲ့အကုန်ကျေးဇူးကိုဥဒိမ့်မှထားပြီးတော့တရားပိုင်ရှင်အစစ်ဖြစ်တော်မူသောအစိန္ဒိယသုံးလောကထောထပ်တပင်ညဘုရားရှင်ကိုယ်တော်မြတ်ကြီးအားနမောတတ္တအစချီတဲ့မဟာဗနာမဘုရားရှိခိုးကြီးနဲ့သုံးချိန်သုံးခေါက်ယုတ်ဒီလေးမြန်စွာလက်အုပ်ချီမှုရှိခိုးလိုက်ကြပါဦးစို့နမောတတ္တဘဂဝတောရတဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရတဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတော်ရဟတော်ဓမ္မသံဗုဒ္ဓံသာတာတုသာတုသာတုတရားပွဲကိုတဏှာကြီးဟောပြီးတော့မိခြင်းနဲ့မိကုန်ရှိရင်မေးတာဖြီးပြီးအဲ့လိုလုပ်ရင်ကောင်းမလားဒါမှမဟုတ်ဘဲနဲ့မေးတော့မလားတတဟိဘိက္ခဝေဓမေဟိတမနာကတော်ဘိက္ခုအာဟုနေယောပါဟုနေယောဒက္ခိနေယောအင်္ဇလိကရဏေယောအနုတ္တရံပုညံခိတံလောကတံတိဘုရားရှင်ကိုယ်တော်မြတ်ဒီခေါ်တော်မူတဲ့ဒီတရားကတရားခုနှစ်မျိုးကိုဟောတယ်အဲ့ဒီခုနှစ်မျိုးများယဟန်တော်ရဲ့တန်တမာရှိရင်လူပုဂ္ဂိုလ်ရဲ့တန်တမာရှိရင်နတ်ရဲ့တန်တမာရှိ
အသိဉာဏ်တွေမြင့်တယ်ပြီးတော့ယဟန္တာဖြစ်သွားတယ်။ဘာဖြစ်သွား?ယဟန္တာဖြစ်သွားတယ်ဆိုတော့ဘာဝပြောစားအာဟုနိယဘာဝနိယတတိနိယအင်ဇလိကရဏိယအနုဒရံပုညခေတံလောကတ္တအဋ္ဌစာဟုကြည့်ပြောတာ။အဲ့ဒါတွေ့ဘူးတယ်မလားကြားဘူးတယ်မလား?ကြားပါဘူး။ဘယ်နေမှာကြားအမှုဆိုပါအောင်အဲ့လိုဆိုအဲ့လိုတရားဟောစီရအောင်မလို့ဘူးဒီလိုအဲ့လိုဆိုရင်ဟုတ်ပြီသုပရိပန္နဥဇုပရိပန္နညာယပရိပန္နသာမိစိပရိပန္နပြီးတော့အာဟုနိယပါဟုနိယကုံတော်၉ပါးမှာရှိက၄ပါးနောက်က၅ပါးရှိက၄ပါးဆိုတာကသုပရိပန္နကောင်းစွာခြင်းဥဇုပရိပန္နဖြောင်းမြောင်းခြင်းညာယပရိပန္နသိအောင်ခြင်းနဲ့သာမိစိပရိပန္နရိုးရိုးသေးသေးလေးလေးစားစားခြင်းဘုရားခေါင်းတဲ့အဆုံးအမတွေကိုအဲ့ဒီလေးမျိုးတာကျင့်ရင်အာဟုနေရသူများတွေလာပြီးကြွေလူတာမှန်တယ်အကုန်လက်ခံစားနိုင်သုံးနိုင်နေပါဟုနေရရိုးရိုးဧည့်သည်တွေအတွက်ပြင်ဆင်ထားတာကိုကိုရောက်သွားတဲ့အခါမှာသာသနာနဲ့တွေ့မှသာပေါ်လို့ပေါ်လာတဲ့ယဟန္တာပုဂ္ဂိုလ်မျိုးအရိယပုဂ္ဂိုလ်မျိုးယဟန်လူပုဂ္ဂိုလ်မျိုးမို့လို့ဟိုဧည့်သည်ကိုအဓိကမထားဘဲနဲ့ကိုယ့်ကိုပြီးလူရင်လည်းလက်ခံလိုက်တယ်တခိနေရဒီဘဝတွေမဟုတ်ဘူးနောင်ဘဝနောင်ဘဝနှစ်ဖြန်တစ်ဖက်နောင်ဘဝဒီအကျိုးမြော်ကိုပြီးတော့လုံသမျှကုသိုလ်တွေကိုလည်းလက်ခံတိုက်တယ်။အင်းစလီကရဏီယသူများပြောတဲ့ပြောတယ်လူလူချင်းဘာလို့လဲအုပ်ချီတာတုံးလို့ပြောကြတယ်။အမြင်တွေကိုပယ်ဖျောက်ပြီးတော့ဒီတရားခုနှစ်မျိုးသာရှိရင်ဒီအကျင့်လေးမျိုးသာရှိရင်လက်အုပ်ချီမှုကခံတိုက်တယ်။အနုတ္တရပုံညာခေတ္တံလောကံတလေယာမီကောင်းလွန်အားကြီးတော့စပားစိတ်ဒီစိုက်ပေါင်ပြောင်းစိတ်ပဲစိတ်ဒီစိုက်နိုင်ရင်ဖုံဖုံဖြူဖြူအကျိုးကြီးတယ်လို့ပဲဒီတရားခုနှစ်မျိုးအခုဟောမဲ့ခုနှစ်မျိုးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်နဲ့တွေ့ထိဆက်ဆံတဲ့လူမှန်သမျှအကျိုးကြီးတယ်ဒီလိုပုဂ္ဂိုလ်နဲ့သွားပြီးတော့ဒါနာလေးနဲ့ဆက်ဆက်ကြည့်ပေးကြည့်ကြွေးကြည့်ကိုယ်လုံးအကျိုးကြီးတယ်ဒီလိုပုဂ္ဂိုလ်နဲ့ဆက်ဆက်ပြီးတော့သီလနဲ့ပတ်သက်ပြီးတော့အိုးအိုးဝေဟောစနဲ့ပတ်သက်ပြီးတော့ဒီလိုပုဂ္ဂိုလ်နဲ့ပတ်သက်ပြီးကုသိုလ်လေးသွားလုပ်လိုက်တာနဲ့ကိုအဲ့ဒါအကျိုးကြီးရောအဲ့ဒါလိုမျိုးယဟနာဖြစ်တယ်ဒီလိုယဟနာဖြစ်တော့ဆိုအသိဉာဏ်မြင့်သွားတာဗာမြင့်သွားအသိဉာဏ်ပါဘာအသိဉာဏ်မြင့်နေဆိုတာလည်းဒီလိုရှိတယ်အသိဉာဏ်ကသုတမယဉာဏ်ရဲ့စိတ်နာမယဉာဏ်ရဲ့ဘာဝနာမယဉာဏ်ရဲ့ဉာဏ်သုံးမျိုးဒါတော့သိပါလေသုတမယဉာဏ်ဆိုတာကမယဆိုတာပင်ကတိပင်ကိုပကတိတဘောနဲ့ဘဟုတုတ္တကြောင့်ဖြစ်တဲ့ဉာဏ်ကိုသုတ္တမယဉာဏ်ဘဟုတုတ္တကြောင့်ဖြစ်တဲ့ဉာဏ်ကိုသုတ္တမယဉာဏ်ဆိုတာစဉ်းစားလို့ဖြစ်လာတဲ့ဉာဏ်ကိုသုတ္တမယဘာဝနာမယဉာဏ်ဆိုတာသဘောပေါက်အထုသဘောပေါက်လို့သဘောပေါက်လို့ဖြစ်လာတဲ့ဉာဏ်ကိုဘဟုတုတ္တကြောင့်ဖြစ်တဲ့ဉာဏ်စဉ်းစားလို့ဖြစ်တဲ့ဉာဏ်သဘောပေါက်လို့ဖြစ်တဲ့ဉာဏ်ဘယ်လိုမျိုးဒီသုတ္တမယဉာဏ်ဘဟုတုတ္တကြောင့်ဖြစ်တဲ့ဉာဏ်ဆိုတာက1နှစ်3လေးမှတ်ရတယ်။ဒါတိတာနှစ်ဒါရဒါဒါအဲ့လိုမှတ်အဲ့ဒါသုတ္တမယဉာဏ်။နှစ်စိန်နာမယဉာဏ်ကြတော့နှစ်မျိုးရှိပါ။တခုတယောက်ကသင်ပြီးပြောပြတာလေးကိုဘဟုတုတ္တလေးကိုအချိန်ခံပြီးတော့စဉ်းစားပြီးဒါတောင်းရင်ကောင်းမလား။ဒါမတောင်းရင်ကောင်းမလား။တေးကြီးဆိုတာเนาะမတော့ဖဲနေမင်းဘာဖြစ်မဲ့အကြီးလဲဟိုမတော့ဖဲနေတိမဲ့အကြီးတခါတယောက်ကပြောသွားတယ်တေးကြီးတေးရဆိုတာဘာလို့ဆိုတော့အိုးသူကဘုံကြီးကအတင်းလူခဏကလေးအရက်ကိုလှူလိုက်ပြီးပြန်လာအိုးလက်တွေတုံချီတွေတုံမတောင်းရင်ဘာဖြစ်တော့မှာမတောင်းရင်တေးမဲ့အကြီးမို့လို့တေးကြီးတေးကန်နိတိရဲ့ရတဲ့ဟာမို့လို့ဟုတ်အဲ့လိုလားကျွန်တော်ကအင်တာနက်ရှောင်မပုန်းနဲ့တော့အကုန်ပြန်တော့မှန်တာရဒီကနေ့ထိတောက်ရတဲ့အမောပေါ့ကတော့မဟုတ်တော့ဘူးငါကမှချမ်းအေးရတဲ့တဲ့ဘာစုကြည့်ခလာပါစုကြည့်စုကြည့်ကိုရီးယားရောင်းရင်အဲ့ဒါတွေသင်ငယ်ရတာလားဟိုကဘဂူရီယာတင်နေဆိုတာအဲ့ဒါလားစဉ်းစားတော့သူများပြောတာအကြောင်းပြုစဉ်းစားရင်ပေါ်လာတဲ့ဉာဏ်ကိုစိတ်နာမယဉာဏ်တစ်မျိုးနောက်တစ်ခါကျတော့အဲ့လိုစဉ်းစားစရာမလိုဘူးအ
အလို့သူများစီကပြောတဲ့ဘုဟုတ္တနာကိုစဉ်းစားနေတော့အလို့လိုကိုယ်စိတ်ထဲမှာပေါ်တာအလို့လိုကိုယ်စိတ်ထဲမှာပေါ်လာတာဘုရားအလောင်းတော်လူမျိုးအရှင်သာတိဘုရားအရှင်မဟာမောဂဏန္တအလောင်းတော်လူမျိုးပိစကဘုရားအလောင်းတော်တို့လူမျိုးကြတော့အလို့လိုပေါ်တာအိုးတရကလေးကြွေကြတော့အဲ့ဒါကိုမြင်ပြီးတော့ပိစကဘုရားဖြစ်သွားတယ်အော်တည့်ရဆိုတော့မခိုင်မြဲဘူးကြည်သံဒါမှမဟုတ်ရင်လူရကရင့်ရင့်ရကမဲ့မဲ့ပြီးတော့အိုးချောက်ကျွေးပါလားအဲ့လိုပဲဒုတန်တန်လဲဆိုကိုယ့်ရုပ်ကိုယ်နံဟောနှလုံးသွင်းလိုက်တာနဲ့အဲ့ဒါနဲ့ပိစကဘုရားဖြစ်ဘယ်လိုမှသိင်စရာမလိုသိင်စရာမလိုပဲနဲ့ကိုဟာကိုတက်လာတာစဉ်းစားပြီးတော့ပေါ်လာတဲ့ညံကိုပါနဲ့ဒါတော့ဒီလူတွေသဘောပေါက်ပါတယ်တချို့ကိစ္စတွေသိင်စရာမလိုဘူးမို့လားဟမ်သူများသိင်စရာမလိုပဲနဲ့ရတာတွေရှိတယ်မို့လားဟုတ်ကညံနဲ့ပတ်သက်ပြီးတော့ကိုယ့်ဘက်ကိုစဉ်းစားပြီးပေါ်လာတဲ့ညံစိတ်နာမြန်းညံဒီလူတွေကျတော့မဟုတ်တာနဲ့တော့ဒီမမြောက်တော့ကြည်လေအရှင်သာတိဗုဒ္ဓရှင်မမောကလညာအလောင်းတော်တို့တငယ်ချင်း2ယောက်ဟိုတပြည်900နဲ့ဟိုပိတ်ဆွေ900နဲ့ပွဲကြည့်အရင်တော့ပျော်လို့ရွှေလို့ကားလို့ခုံလို့ပွဲကြည့်ပြီးသဘောကျတာအဲ့ဒီနေ့ကအဲ့ဒီနေ့ကတော့တောက်ထိတ်နှက်ပွဲတော့မယ်ကြည့်နေဟဲ့ဒီဘက်ကလည်းစင်ကန်းနေကြည့်တယ်ဟိုဘက်ကလည်းစင်ကန်းနေကြည့်နှစ်ယောက်လုံးအတွေးတူလိုက်တာနောင်အနစ်တရားဆိုရင်ဟိုပွဲကြည့်နေတဲ့သူတွေရောပွဲကနေတဲ့သူတွေရောနာမည်လေးတောင်မှမရှိတော့ဘူးတော့အဲ့လိုအတွေးပေါ်တာပေါ်ဘူးလားပေါ်ဘူးပေါ်ဘူးပေါ်ဘူးရှင်သာတိဗုဒ္ဓအလောင်းလို့ပြောလိုက်တော့မှာဘုရားရှင်ကိုရောင်မြတ်ကြီးလို့ကြတော့ကြည့်ဘဝံပါရမီအဆက်ဆက်နိက္ခမပါရမီပြည့်တော်မြဲစေ။အိုးကြည်လား။ဘုရားမသင်ပြရတာမဟုတ်ဘူးနော်။ဘုရားမသင်ပြရမှာ။အမောင်ရှိရင်အပူရှိရင်အဆိုးရှိရင်မွေးတာရှိရင်အာဘယ်သိနေသမ်းမောင်ကြားတဲ့အများကြီးရှိပါသေးတယ်။ဘယ်သိရမှာလဲမွေးတာရှိရင်မမွေးတာရှိတယ်ဗော။ဤခွေအဆုံးနဲ့အကောင်အမောင်နဲ့အလင်းအပူနဲ့အေးကဲဒါပြောင်းမြန်နေလေဘယ်နဲ့မွေးတာနဲ့တည်တာနဲ့ပြောင်းမြန်မှာမဟုတ်တာမွေးတာလည်းဒုက္ခတည်တာလည်းဒုက္ခပဲလေအေးဘောသူတက်မရညာများတော့မွေးတာရှိမွေးတာရှိအဲ့လိုလုပ်ပါအိုတာရှိအမအိုတာလုပ်ပါပဲနာအိုတာနဲ့နာတာနဲ့ဘာထုမှဒုက္ခဒုက္ခအိုရာရှင်နာရာရှင်သီရာရှင်အကွက်ခုပေါ်တာအဲ့ဒါစိတ်နာမြညာအဲ့ဒါစိတ်နာမြညာဘုရားလောင်းနေပါလားဘုရားလောင်းပါလားမလုံးနေတို့ဘုရားလောင်းဇတ်တော်တွေထဲမှာကိုပြီးကိုရွာခွာပြီးတောထွက်ပြီးကိုရီးယားမှာအောက်ပေါင်းကိုပြီးကိုရွာခွာပြီးတော့အမျိုးမျိုးအနေနဲ့လက်လုတ်ကင်စားတဲ့သူတွေပါတယ်ဘုရားလောင်းပါလားဘုရားလောင်းဟိုလိုဘုရားဖြစ်မဲ့အလောင်းတော်ဘုရားကြီးတော်လောင်းနေကောင်းနေပါမှတုဒ္ဓမယညာရဲ့စေနာမယညာရဲ့ဘောင်းနာမယဘောင်းနာမယညာကဘာသဘောကိုပေါက်တာကြီးအရေးပြရင်အဲအဲ့ဒါအဲ့ဒါဒီလူတွေလည်းအကောင်ပြရင်သုဒ္ဓမယညာရဲ့စေနာမယဘောင်းမှာအေးဘဟုသုဒ္ဓပြောပြအောင်ပါသုဒ္ဓမယညာဆိုတော့တချို့ကတော့သုဒ္ဓမယညာမပါတဲ့သူရှိတယ်နော်ဘာလို့သင်ပြီးပြီသင်လို့ဘို့မတတ်ဘူးတင်းနဲ့နဲ့ပေါင်း3 3နဲ့4ပေါင်းခွန်အာဘလို့မှပြောလို့မရဘူးကဲဟုတ်လားသင်လို့မရတဲ့လူတွေရှိတယ်နော်တူတွေတူမတွေကဲသင်လို့မရရင်စိတ်မတူနဲ့နော်မဆိုင်ဘူးသုဒ္ဓမယညာမသူညာမပါတဲ့လူကမပါဘူးပဲကဲတင်လို့အရာရာနဲ့တင်လို့ရမလားကဲဂီတာဒီတင်လို့မရတဲ့လူမရှိဘူးလားဟုတ်တယ်မို့လားနေရူစောင်းလို့ gain ဝက်လက်ခုတော့ငောင်းမမတီးတတ်တဲ့ကောင်တွေတော့ဘူးဟုတ်လားသူတက်မရညာဆိုလူတိုင်းမရဘူးတော့သူတက်မရညာမပါလို့ဒါလေးမှမတက်ဘူးလို့ဆိုခေါင်းသွားမခေါင်းလေးမလုံးနဲ့အဲ့ဒါဟိုအပြူကြီးဖြစ်မဲ့သူတွေသတိထားကိုယ်နဲ့ဝင်ပြေးသွားမလုံးနဲ့မရဘူးကဲသူတမယညာခဏထားပါစိန်တာမယညာစဉ်းစားတာလည်းပဲလူတိုင်းစဉ်းစားတဲ့ညာမပါဘူးတော့
တချို့ကဘာမှကိုမစားဟဲ့ဒါလေးဒီလိုစဉ်းစားပါဆိုရင်ကြောင်တောင်တောင်မော့ကြည့်ဘလုံးမကိုစဉ်းစားခိုင်းလို့မရဘူးတွေ့ဘူးလားဘီကိုကိုတွေ့တာဟုတ်ဖယားလေးဖြစ်စဉ်းစားပါဒါလေးကောင်းမကောင်းစဉ်းစားပါဒါလေးဟုတ်မဟုတ်စဉ်းစားပါဆိုဘလို့သင်ပြီးလို့မှာစိတ်နှမညာဆိုတော့သင်ပြီးလို့ရတဲ့အလုပ်မျိုးမဟုတ်ဘူးကတုဒ္ဓမယညာရဖို့လွယ်လားအောင်စိတ်ပြတာဘာဟောတော့ဒါမြင်စိတ်နာမရညာလည်းလွယ်လာအဲ့ဒါဆိုတော့ဟောမနေတော့ဘာမနာမရညာသဘောပေါက်တဲ့ညာအဲဒါကြတော့ဘနောဘတုဒ္ဓမရညာတဲ့စိတ်နာမရညာကမြင်စိတ်နာမရညာတဲ့ဘာဝနာမရညာကမြင်အောက်ကညာနေမရဘူးသဘောပေါက်တဲ့ညာဒီလိုတွေသဘောပေါက်တယ်မို့လားသဘောပေါက်တယ်မို့လားဟုတ်တရားပွဲပြောတာတရားပွဲတရားခေါ်တဲ့အခါမှာသဘောမပေါက်ဘူးလားဖယားခေါ်တဲ့အတိုင်းသဘောပေါက်တာလားကိုပေါက်ချင်တယ်လို့ပေါက်တာလားဟမ်မဖယားခေါ်တဲ့အတိုင်းအဲဖယားလုံးတန်ထွက်လာတယ်ဒီတလို့ပဲတရားခုနှစ်မျိုးရှိတယ်အဲ့တရားတစ်မျိုးရှိရင်ကိုယ်ကအလွန်တမူးကြီးတယ်ကတမိဟိတတ္တဟိဘယ်ခုနှစ်မျိုးလဲဓမ္မညူစံခေါ်တိအထင်ညူစံအတ္တညူစံမတ္တညူစံကာလညူစံပရိသေညူစံပုဂ္ဂလညူစံလေဒါလေးတော့ဆိုကြည့်ပါလိမ့်လို့နော်မှန်ရလားလွယ်ပါလေဓမ္မညူစံဓမ္မနဲ့ညူနေတွဲတာလေအထင်ညူစံကအာရတံဝဲမှုထဆင်လူရဲ့ညူနေတွဲတာသဗ္ဗညူစံကြားဘူးတယ်မဟုတ်လားသဗ္ဗကအလုံးစုံညူကသိတယ်သိတော်မူလေးရှိတယ်အဲ့ဒါကိုသဗ္ဗညူလို့ခေါ်တယ်ကဲပါဠိလိုဆိုကြအောင်ဓမ္မညုဓမ္မညုအဋ္ဌညုအဋ္ဌညုအဋ္ဌညုတောင်းဝင်းမှုထဆင်လူကနေတောင်းဝင်းမှုနှလုံးစင်ဖြစ်သွားတယ်။နောက်အနိမနဲ့ပြောင်းလဲမတ္တညုမတ္တညုကပြန်ဆိုကြည့်ပေါ့ဓမ္မညုအဋ္ဌညုအဋ္ဌညုမတ္တညုမဖယ်ဆိုတော့ဟာသူစီသူလည်းမရညာတော့ရပါလေ။ပြန်ဆိုမယ်ဓမ္မညုအဋ္ဌညုအဋ္ဌညုမတ္တိနောက်တစ်ခုကာလနဲ့ညူနေတွဲတော့ကာလဟာကာလညူမလုံးနဲ့ကာလညူပါကာလညူပရိသတ်နဲ့ညူနေတွဲတော့ပရိသေညူမယ်ဘုံကြီးလူတွေတွေပါတယ်ပုဂ္ဂလနဲ့ညူနေတွဲတော့ကဲအဲ့ဒါခုနှစ်မျိုးပဲဘုရားရှင်ကိုတော်မြတ်ကြီးမှလည်းဒီလိုညံတော်ကြီးတွေရှိတယ်လို့စိတ်ထဲရောက်သွားရင်ဒီခုနှစ်မျိုးညွတ်နေတာနဲ့ဗုဒ္ဓံလို့သိဖြစ်တယ်တရားတော်မှာဟိဒီခုနှစ်မျိုးပါပါလားဆိုရင်လည်းပဲဓမ္မနုဒ္ဓတိဖြစ်တယ်။လူကြီးညိုမိကိုအားထားတဲ့တန်ဃာတော်တွေမှာလည်းပဲဒီညူတွေဒီတိတတ်တဲ့ဉာဏ်တွေရှိပါလားဆိုရင်လည်းတန်ဃာနုဒ္ဓတိဖြစ်တယ်။ဒါလေးညွတ်နေကိုဗုဒ္ဓနုဒ္ဓတိဓမ္မနုဒ္ဓတိတန်ဃာနုဒ္ဓတိဖြစ်နိုင်တယ်ဖြစ်တယ်။နိဗ္ဗာန်ဖြစ်ရောက်နိုင်တယ်အလွန်ကျိုးများတယ်။ကိုယ်မညွတ်သင့်ဘူးလား။ကဲပြန်ညွတ်မယ်။ဓမ္မညူအဋ္ဌညူအဋ္ဌညူမတ္တညူကာလညူပရိသေညူပုဂ္ဂလညူဒီသုတ္တမှာတော့ပုဂ္ဂလပရောပိညူလို့ခေါ်တယ်ပုဂ္ဂလညူလည်းရှိတယ်တူတူပါမှတ်မိတယ်နော်ဒါဒါလေးတော့ရွတ်ကြဗုဒ္ဓနုဒ္ဓိဓမ္မနုဒ္ဓိသံဃာနုဒ္ဓိဤကွေအတဏိလေကြီးလာအလုံးလုံးကြတယ်ဆိုဒါလေးတွေတော့ရွတ်ကြဗုဒ္ဓနုဒ္ဓိဓမ္မနုဒ္ဓိသံဃာနုဒ္ဓိပွားအလုံးအကျိုးကြီးတယ်ရတယ်နော်ရလားခုရတယ်မို့လားနောက်တစ်ခါဆိုကြည့်ကဲ့မြန်ဆိုမယ်ဓမ္မညုအဋ္ဌညုအဋ္ဌညုမတ္တညုကာလညုပရိသေညုပုဂ္ဂလညုဘယ်နှမျိုးအဲ့ဒါကိုပုံမှတ်မိအောင်မြန်မာလူနဲ့တွဲလိုက်ဓမ္မဆိုတာဘုရားခေါ်တဲ့တရားစကားတွေလို့ရတယ်စကလုံးပေါ့စကလုံးဟုတ်ပြီနော်ဓမ္မဆိုတာဘာလို့ဆိုလဲအဋ္ဌဆိုတာကအဲ့ဒီစကလုံးတွေရဲ့အဓိပ္ပာယ်အတ္တဆိုတာကသကလုံးနေရဲ့တဲ့နောက်တစ်ခုအတ္တဆိုတာကကိုကိုကိုမိမိကိုကိုမတ္တဆိုတာအတိုင်းရှိကာလဆိုတာအချိန်ခံပရိသေဆိုတာကရှင်နေပရိသတ်ပုဂ္ဂလဆိုတာလည်းရှင်နေပုဂ္ဂိုလ်အဲ့တော့မြန်မာလူကပါဠိလိုကအရင်ဆိုသွားရင်ဓမ္မညုအဋ္ဌညုအဋ္ဌညုမတ္တညုကာလညုပရိသေညုပုဂ္ဂလညုမြန်မာလူပြောရင်စကလုံးကိုလည်းသိရမယ်အတိဘယ်ကိုလည်းသိရမယ်ကိုယ့်ကိုယ်ကိုလည်းသိရမယ်အတိုင်းရှိလည်းသိရမယ်အချိန်ခံလည်းသိရမယ်ပ
ရိသတ်လည်းသိရမယ်ပုဂ္ဂိုလ်ကလည်းအဲအဲ့လိုလေးမြန်မာလူလေးပါတွဲသွားရင်အိဗေလေးပါတွဲသွားရင်ငါမေးစီရကပြန်ဆိုကြည့်ဓမေညုအဋ္ဌေညုအဋ္ဌေညုမတ္တေညုကာလေညုပရိသေညုပုဂ္ဂလေညုဖေးဆိုလို့ရတယ်နော်ဒီခွေတလောင်းတော်မှမထုတ်ထင်သိမိတာမဟုတ်ဘူးနော်ဟုတ်တယ်ဒီလိုတော့တောင်းတော်ကြဲ့ယူပါရတာမယ်ဒီတိုင်းဆိုရရတယ်နော်မဆိုချင်ဘူးလားအဲ့ဒါလေးအမြဲဆိုဆိုမှတ်မိလားတလုံးညံကောင်းတဲ့လူတွေကိုထိုင်ငံနေဖုံးပက်ခါထားလိုက်တော့ဘယ်မေ့သွားရောငါအဟုတ်မဲ့လို့တရားဘယ်နှမျိုးသိရမလဲဓမင်းညိုအဋ္ဌင်ညိုအဋ္ဌင်ညိုမတ်တင်ညိုကာလင်ညိုပြိသိင်ညိုပုဂ္ဂလင်ညိုဘာတွေပဲရှိကခုနှမျိုးกว่าနောက်ကညူညူညူဆိုတာအသိဉာဏ်ရှိတာသိတတ်တော့သူအသိဉာဏ်ရှိတဲ့သူသိလေးရှိတဲ့သူပင်ကိုယ်ကသိတတ်တဲ့သူသိအောင်ကြိုးစားလေးရှိတဲ့သူအများကြီးပဲအတိပဲဒီအများကြီးပဲအမှန်တော့အသိဉာဏ်ရှိတာခေါ်တာပါပဲအသိဉာဏ်ရှိတာခေါ်တာလူအရွယ်ရောက်တာရဲ့အသိဉာဏ်အရွယ်ရောက်တာရဲ့ဘယ်နှမျိုးလူအရွယ်ရောက်တာရဲ့အသိဉာဏ်ရောက်တာဘယ်ဟာကအသိဉာဏ်ပြန်ဖြစ်ချင်းအသိဉာဏ်ရတယ်ဆလင်းကနေတော့ဗာရွေရောက်ချင်းဘာလို့ပါလို့ကြမျိုးတော့ပြောတယ်မောင်ကဆလင်းကနေတော့လူရွေရောက်ချင်းလာတယ်ဘာများတော့အိမ်ကထွက်ပြေးမလို့အော်မဟုတ်ဘူးကိုရီးယားအငယ်ဆုံးဘယ်နှစ်နဲ့မှလာလို့ရတယ်အေးအဲ့အဲ့ဒါကြောင့်မို့အဲကိုရီးယားရောက်လာမိဘရှာလှုပ်ကြွေးပြီးတော့အဲ့အဲ့ဒါအတွက်ရွေရောက်ချင်းဟုတ်လားအဲ့လိုလားဤအသိဉာဏ်ရှိတဲ့သူအသိဉာဏ်အရွယ်ရောက်ခြင်းပြီးဆိုရင်အသိဉာဏ်အရွယ်ရောက်တယ်ဆိုတာဒီစကလုံးနဲ့သိရတယ်အတိတ်ပဲလဲသိရတယ်ကိုကိုကိုလဲအတိုင်းရှိလဲအချိန်ခါလဲပရိသတ်ကိုလဲသိရတယ်ပုဂ္ဂိုလ်ကိုလဲအဲ့ဒီခုနှစ်မျိုးဒါအရေးကြီးတယ်ဒါဟောစရာတရားတွေတော့အများကြီးပုံကွယ်ဒီပရိသတ်နဲ့ဒါနဲ့သင်တော်မယ်ထင်ပြီးဟောပြတာသင်တော်လားပါအရွယ်ရောက်ချင်တယ်သိကြလားတမင်ညူတရားစကားကိုလည်းသိရသည်လူချင်းတွေပြောတဲ့စကားသိတာဘူးပြောတာအောက်ပြည်ကပြောတဲ့စကားနဲ့အထက်ပြည်ကပြောတဲ့စကားနဲ့တူလားဟိုတိုင်းရင်သားဒီတိုင်းရင်သားသုံးတဲ့စကားလုံးနဲ့တူလားမှန်စားတယ်ဆိုပါအဲ့ဒါပဲမှပြောတာတဝဲတို့ဘိတ်တို့မှပြောတာနီးဟုတ်တယ်မို့လားဟုတ်အညာမှာတော့ပြောတယ်ဟဲ့မင်းမန်စားလားဆိုတော့မန်ဆူပြီးစားတယ်ဖြစ်မှာပေါ့စကလုံးဆိုတာကွာတယ်နော်စကလုံးတည်ရတယ်ဖျားဟောတဲ့စကလုံးတည်ရတယ်လူချင်းတွေပြောတဲ့စကလုံးလည်းတည်ရတယ်အဲ့ဒါမှအသိဉာဏ်ရှိတာစကလုံးအသိဉာဏ်မရှိဘူးမသိရင်ဒုက္ခရောက်တတ်တယ်ဟေတုသံယုတ်ကဏ္ဍဓမ္မနံတံသမုဋ္ဌာနံနိစ္စရူပံကြာကြာဟုလားဘယ်မှာလဲမဲမဆိုးငါလူတွေနော်ကိုရွတ်တာမဟုတ်သူများရွတ်တာကြားဘူးတော့မလားကုသလဓမ္မအကုသလဓမ္မဗျာကရဏဓမ္မရှိတယ်မလားစကလုံးဆိုတာသိရတယ်စတတ်ရတယ်ဘုရားပဋ္ဌာန်းရွတ်တယ်ပဋ္ဌာန်းရွတ်တယ်ပဋ္ဌာန်းရွတ်တော့ဥစဉ်ငယ်တွေကိုရွတ်ကြတယ်ကိုယ်ကစတတ်ပိတာတွေရွတ်ကြတာစတတ်ပိတာကအသိဉာဏ်ရှိတာဗောဒီစကလုံးဖျောင်းခေါ်တယ်မဟုတ်ဘူးသိတာဗောမလီပဋ္ဌာန်းရွတ်တော့လေအတ္တမစဲဆိုတော့နေရောညာကိုရွတ်တာလေ။ဟာတော့တဲ့ဦးစင်းကြီးတွေကလည်းဟာကိုရောတို့ကျုပ်တို့လည်းရွတ်ချင်တာပေါ့ကျုပ်တို့လည်းကုသိုလ်ရချင်တာပေါ့ဆို။ဟာစတဲ့တဲ့ဦးစင်းငယ်တွေကလားဦးစင်းကြီးတို့ရွတ်ချင်လား။ဘယ်ချိန်ရွတ်ခိုင်းလို့ဆိုတော့၁၂နာရီနဲ့၅နာရီ။ဟာလို့တော့ဟမ်အင်းငိုင်းလို့ဟာလူတွေအိတ်တဲ့ချိန်အဲ့ဒါကစာမတဘူးလေစာစကလုံးနဲ့ပတ်သက်ပြီးအသိဉာဏ်မရှိဘူးဖះပါဘောလို့ခေါ်မှမလို့ဒါပေမဲ့စာအုပ်ဘုံကြည့်ပြီးတော့ဖတ်လို့မရဘူးလားအဲ့ဒါရတယ်ခိုင်းသူတို့ကုသိုလ်လိုချင်တာရွတ်တဲ့ကုသိုလ်လိုချင်တာကိုဒါပေမဲ့စာတော့စကလုံးတော့မသိချာဘူးလေတနေ့စကိုင်းပြန်ရောက်တော့ကွယ်တို့ခမဲတို့အိမ်အပေါ်ဓမ္မနာကျင်းနေလို့တပါးတဲ့ဘေးမှလည်းကပီးရလည်းမရှိညီကိုရီးယားလည်းအပေါ်တက်မိကိုတပါးတဲ့အဲ့ဒီအပေါ်ဓမ္မအိမ်တော်ကျင်းတော့အဲ့တော့ရည်ကျင်တာလေဒါဒါမျိုးပြုတ်ပြုတ်ပြီးမှရည်လိုကောင်းတယ်ပြန်အခုပြောလို့ရမှာ
Jilu petang yud dia suruh bau jiri na juara mula. Tidak bau ni di lah. Tanne mata kayu dia buai buai. Maju busu beri teda. Sarai biru teda. Lala buthu dua zara. Bau jiri dia bukai dua buthu. Tidak no buthu lah. Kata eri buah dia kui. Tercong yang mana ajai. Panjai lah. Tercong yang kai jai dokai. Tercong yang thua dia kai buah kai. Kudala dhamma, agudala dhamma, abhyagada dhamma, dasa shidhani. Kudala dhamma, agudala dhamma, abhyagada dhamma, kudala dhamma, bali bhothovi. Agudala dhamma, bali bhothovi. Abhyagada dhamma, bali bhothovi. Mabababu abhyagada dhamma. Pekone ka nyara. Dilubek lushini nyara ngati. Dua ji bodoh lu thoman, adinya macam je, sama dia dia dua roh timna. Mesti u kudaan dama, aku kudaan dama, abang kudaan dama, sama dia dia tu ni kuare. Tanah hilang he, kau macam je tiba usen naik tu cek sole. Pada cara ni, kudaan dama, aku kudaan ah. Atau yang kong ni eri kuro iya. Bapa de. Patu na. Okay, Bali tu, payah korai dia yang tengah ni mah. Kata laye, agak laye lo. Mami no di lo dah. Oh, kudala dama, agudala dama, abjagada dama. Dama domio si de. Eh di dama mah kata la agak la, masih bulu. Sadat di de duri jaro. Putu thade tercium yang liu payah belu lo de. Pali si pada, mirai, hulah. Ati ni ayuh ayuh dan nama kuah hulah. Sadar dan nama dadar nama kuah hulah. Sadar dia dua pali lagi. Tercium ini, kebelu faham mana? Kudala dama, aku dala dama, abiaga dama, cara sembilu jida. Mau no, mino ayuh no, mino sih sih jenengah. Tapi hari ini ada, ya ada masih. Aku jemah barat, kata ladang mak. Tercium ini putu tu bokwe, dari balu amali. Putu seno, alam tinggal balu penuh guang alar peman. Putu seno, umat dago putu seno, putu sen suradi, umat dago lurai lurai mak tercium ini putu dadi. Padu mak api kene lulu, amshul. Payah ya hari lo, apa yang kini lo? Masih wabu, re sama dat dia duri kahai. Kadalah dama, agaklah dama. Tercium yang putu re dari pada. Sadat dia duri jadi balu le. Hei pada no, hula. Kita yang ni lo, kita duri kah? Nani kasih, apa yang kini bi? Pum putu re lu sih lah. Sih dah pum putu re lu. Agak long balu dana. Tercium yang ni re, putu dara be. Ado pada kama sihir dari depa mala, pipi pada mana? Ama ubu tu coba apa belum pada na? Dua do si dari mere, mana? Ado kongori bala, belum pada me? Aba ubu pungi koma pipi pada mana? Ini nama apa? Pakula sihir dari, pakula tak gombo bo, belum pada me? Yang kau masuk biar eh, dengan mahiri kenyal sabi dengan mahiri ubulu lomeh, tercium yang pipa mana? Okay, luci ni bah, ubulu pah mana? Adinya masih deh dua, sama tade dua na, putu dah impada. Hula, hula lu nyai matuan ni, kau cuci ni dia orang dia gay, putu dia kau ni masih mana? Ubulu pah mana? Yang pipa nak, kau ni mau panen tak ya? Kau jual ada berapa bola? Adinya ayuh yang lalu ni sada yang bahaya tu nama, macam tu. Lurai lurai gue bayar biji game malu, bayar yang mana lurau biji game lah. Putus jenuh si dah bo, itu dia ni dia balu punya. Dia biasa yang cini balu punya. Hei, tercium yang pipa lah.
ောင်းလေတို့တနိုင်ငံလုံးကြားလေတွေကြီးလိုက်ရင်ဘာတွေမပေါ့ဟုတ်တချို့ရေပို့ထုတ်တာများအပြစ်လုပ်ပြီးရေးလိုက်ပြောလိုက်ကြတော့ဝေးတကယ်တော့အသိဉာဏ်ရှိလို့ရှိရင်တကယ်သာစာတတ်ရင်ဘာလုပ်မှာပြစ်ဖတ်ကြပေါ့ဒါမှခက်တော့လေခက်သားပဲတချို့ကတချောင်းရင်ဖြုတ်ဖတ်တဲ့သူကိုရှိတယ်ဟုတ်တယ်မလားဘာ Facebook ဆိုတာ Facebook ဆိုတာလေရှိတယ်မလားဘာတွေဖြုတ်နေကြတာဟောအဲ့ဒါတချောင်းငင်ဖြုတ်တာတချောင်းငင်မဖြုတ်ဘာနှချောင်းမငင်လိုက်ပါနဲ့နော်ဟိုတရားနာနေတဲ့ပရိသတ်ပေါင်းသူတော်ကောင်းတို့ညံနေစဉ်းစားပါညူညူညူလို့ခေါ်တဲ့ဓမင်းညူစကလုံးအတိတ်ပဲသိစကလုံးကိုသိရင်ကိုပဲတချောင်းငင်ဖြည့်ဖတ်တတ်ပြီးဘသူနဲ့မှအဆင်မပြေဘုံမနူရီကိုနိုင်ငံဖြစ်စေချင်တာဘာဖြစ်လဲပိုးထိုးမိပြီလေဒီစာအုပ်ကြီးပြစ်လိုက်လို့မှမရတာဖတ်တဲ့အခါဘယ်လိုလေးဖတ်တယုံနဲ့တယောက်တချောင်းငယ်လေးဖြစ်ဖတ်လိုက်ဘယ်တော့ကောင်းမလို့ဟုတ်လားသဘောပေါက်လားမြန်မာပြည်ဖုံးဆက်ရင်ပြောလိုက်ကြပါနော်လီးစားရင်ဟို၃ယောက်ပြောလိုက်နော်ဘဘူးအကိုရဲ့အမရဲ့ညီလေးရဲ့ပြောတာတဲ့ပုံရတဲ့ကိုယ်အဲ့ဒါကိုဒီတချောင်းငင်ကိုထည့်ပြီးဘာလို့မဖတ်နိုင်냐လည်းမသိဘူးเนาะဒီပေါ်တော်တော်ကြီးတွေကိုတဘောပေါက်လည်းခုပြောတာတဘောပေါက်လားဟေးဒီတရားပွဲမတိုင်ခင်ကအတူနေအချင်းချင်းအတူအလုတ်ကြိုင်နေကြတဲ့ဆက်ယုံမှာလုတ်ကြိုင်နေကြတဲ့အချင်းချင်းနည်းနည်းတော့ကုတိကုတိလေးရှိတယ်မလားဒီကပြန်သွားရင်မလုပ်တော့မလဲဘာလို့ပါပဲတော်ရွေးပြောတာဘယ်နည်းခံမလဲမသိဘူးဒီကြစင်းလားနော်ရတာရှိတယ်နော်ဟုတ်လားတမင်းညူစာဟောဒီစကလုံးကိုလည်းသိရမည်အထင်ညူစာဟောဒီအတိတ်ဘယ်ကိုလည်းသိရမည်ဒီစကလုံးနဲ့သိရတဲ့အတိတ်ဘယ်လည်းသိရတဲ့အဲ့ဒါမှအသိဉာဏ်ရန်တန်တာတချို့ကဘလို့လဲမသိဘူးကွပြောတာဆိုတာလေဒကမကြီးမိဖို့ရဲ့မှာအလုံးရှုပ်ဟာမွေလိုက်ကြော်လိုက်လုံလိုက်ကိုင်းလိုက်ဒကကြီးကဖြတ်တော့သူကလက်မကြပြောလို့ကြီးအဲဟိုခေါင်းလေးကဟောလီပေးသားမအောင်လည်းကဲတခါကြီးကရက်နေတယ်ရက်သွားတာပေါ့ဟိုတောင်းပြီလေဒီစီတောင်းပြီခေါင်းလေးကဟောလီပေးသားမအောင်ကဘယ်ဟာပေးရမလဲတော်သူပြောတာလဲစကလုံးကလည်းမဆုံးအတိတ်ပဲကဘယ်လိုလုပ်သိခေါင်းလေးကဟောလေတော်ဒီကမအားတဲ့ဒါလေးမြန်တော့အဲ့ဒါကြောင့်မကျုပ်လေခေါင်းလေးကဟောလီပါဆိုတော့ဩသူကတော့ဩနေတာယူရမယ့်လူကဘာယူလို့ယူရမလဲဟင်းဆိုကြောနေလုံးနေတာအသားကြီးဒါလေးမှမသိဘူးလားဆိုလှဲ့ပြီးယူလိုက်တော့လက်သဘွားဤစကလုံးကလည်းအတိတ်ပဲမရှိခေါင်းနားလေးကဟိုပါဆိုဘာတော့ gain မလုပ်ရနဲ့စကလုံးနဲ့သိအောင်လို့အတိတ်ပဲလဲသိအောင်လို့အတိတ်ပဲသိရတယ်နော်ဤကလည်းကိုရီးယားရောမဇရိုင်းပြန်ပြလို့အတိတ်ပဲသိတာနဲ့ပတ်သက်ပြီးပြောပြအောင်မယ်အတိတ်ပဲမသိဆိုးတယ်တလူဒီမှာဒီနေ့မအေးဘူးဆိုလားဟမ်အေးပေါ့လားဘုရားမြတ်မပြီးကြတော့အေးတာပေါ့တမန်တော်မြတ်မပြီးကအရင်တော့မအေးဘူးနော်အောက်ပြီးအောက်ရရန်ကုန်တို့ဘာလို့ဆိုမဖရာကြီးဆိုမအေးပါဘူးပင်လယ်နာနီးနာဟုတ်တယ်မလားခင်ဗျဖရာကြီးလူမလားပါလိုက်ကုန်လေစကိုင်းမလေးရောက်ဘူးလားရောက်ဘူးလားဟောအဲ့ဒါဆိုပြောလို့ရအဘိအယောပင်နေနန်းဒီရန်သူတို့မှန်တော့ဟိမအေးဘူးရှေ့တုန်းကဟိုအထက်အညာဒီသားကြတော့အေးတာအထူးအဖြစ်သခိုင်းဆိုတာအေးတာသခိုင်းကကြောက်တောင်းနေဘူးကြောက်တောင်းနေတစ်ပြင်းနေရလဲနဲအိုးနေထွက်တော့ပူနေမရှိတာနဲ့အေးဒါအေးတာအဓိပ္ပာယ်သိဖို့အရေးကြီးတယ်တချို့ပြောတဲ့စကားအဓိပ္ပာယ်မသိဘူးအဘိအယောအနာမလေးတော့အိမ်မှချမ်းမမသိတော့သူတို့ကပါလူတွေလည်းမပါပါလည်းမပါဖျားဘူးတော့အလဲတော်တော့လမ်းလာဆောင်းနှင်းရောက်တော့မန်းလေးစကိုင်းအေးတော်ဘူးအေးတော်ကိုရှိသမျှဆောင်းနှင်းထုတ်ပေးသုံးလင်းငါးတဲ့နဲ့အိုးဆောင်းနှင်းနဲ့နေအာနေလေးထွက်တာနဲ့အန်လို့ဖျားဘူးတော့ဘာညာပြန်ပြန်လာတရက်ရေမချိုးဖြစ်နှစ်ရက်လဲရေမချိုးဖြစ်သုံးရက်ကြတော့မပုတ်တော့အာမချိုးလို့ဘာအဲ့လိုကြီးလားတို့မြဒီလာရေမချိုးပါဘူး၄50ရက်တော့မချိုးဘူးရှောက်သွားတယ်။ဟောသိပြီပုတ်တဲ့လူတွေချိုးတာ
အဲ့မှာရေချိုးဖို့ရေချိုးမယ်ဆိုတော့ဆဗျာကွယ်လေးယူမြန်တို့တပွားလေးယူလုံကြီးလေးလေးယူဟိုရေချိုးကန်တော့ဟိုမှာရေချိုးကန်ရေချိုးကန်နဲ့မှာရေကန်ရှိတယ်ပေပါလို့ရေကန်လို့ပါလို့ရှိခင်ညကလေးရေစိန်လာတာဘာနေနေမှာလဲမတွေ့ဘူးရေရပါဖြင့်ရေမပြောနဲ့ကွာရေချိုးကန်တော့အေးနော်ကဲတရားတော်အမျိုးသမီးဖြစ်အမျိုးသားဖြစ်ပြီးအမလီမြန်တော့ဘွားလေးနဲ့သွားနေစင်သွားလိုက်တန်လေးနဲ့ဆက်ပြောက်ွက်လေးနဲ့ဖလန်းလေးနဲ့ယူပြီးရေချိုးကန်နဲ့ဝင်လိုက်အေးသွားလိုက်ဘာလို့လဲပြန်ထွက်လာလိုက်လက်ထွက်လာလိုက်ဖြစ်သေးပါဘူးမချိုးလို့လည်းမရဘူးဆိုတာလို့လဲဝင်လိုက်ပြီးတော့မလုပ်နဲ့ပြန်ထွက်လာလိုက်သုံးလေးခါတော့လုံနေတော့အင်ရှင်အသိပြီဗောယောက်ျားဆိုရင်ယောက်ျားမိန်းမဆိုရင်မိန်းမအမျိုးသားအမျိုးသမီးခွဲတာဟေးမောင်လေးဟေးအကိုဟေးအမညီမဘာလို့တော့ရေချိုးမလို့နာဟုတ်တယ်ရေချိုးမလားချိုးပါလားအာဒါအေးလားရေမထီးရသေးဘူးရေချိုးကလည်းဝင်တာဟုတ်လားအမလေးနဲ့မသိပဲတော့ရေချိုးခက်ခက်ချိုးပထမတစ်ခွက်ပဲအေးတယ်ဟာလေပထမတစ်ခွက်ပဲအေးတယ်ဟုတ်လားဟုတ်တယ်အဲ့ဆိုချိုးမဲ့ဆိုတဲ့တော့ဟိုမြေလုံးတော့ဘဝတန်းတင်လုံကြီးလေးတန်းတင်ဆက်ပြောက်ွဲဘာညာလို့တော့တဲ့စရီလုံတော့ရေချိုးတော့မေးဟိဆိုဖလားနဲ့ခတ်လိုက်တယ်တူကြည့်လေဘာကြည့်လဲအေးတော့တော့ပြည့်တယ်အဲဘယ်တော့တော့ပဲအေးရသို့နောက်တော့ခတ်လိုက်ပြီစိတ်မချတော့ဘာလုပ်လဲတူကြည့်တယ်ဘာဖြစ်ပြန်ဘာလုပ်လိုက်ခလုံးလိုက်စိတ်မချလိုက်တော့လိုက်တော့လိုက်ခလိုက်စိတ်မချလိုက်တော့လိုက်တော့လိုက်ခိုင်းအပြင်ခုနှစ်ခွက်ရှစ်ခွက်ကြာတော့အော်ပြီးပါဟဲ့ရေမချိုးပဲနဲ့ဘယ်နဲ့သုံးသုံးလဲနင်ပြောတော့ပထမတစ်ခွက်ပဲအေးတာဆိုအင်းဒီပထမတစ်ခွက်ပဲအေးတော့ဘယ်ဟုတ်မှတော့ငါစမ်းကြည့်ပြီးလို့တော်သေးတယ်ခွက်တိုင်းအေးတာကဲတွေ့ချီဟောပြောတာကအတိပဲကခိုင်အဲ့လိုလုတ်ခိုင်းတော့လားတစ်ခွက်ချိုးခိုင်းလိုက်တာလားတစ်ခွက်တော့ချိုးချဒီလောက်တော့သိရမှာပေါ့ကွယ်တစ်ခွက်ချိုးချလိုက်ချိုးတတ်တဲ့ကောင်တစ်ခွက်တော့အေးသွားတယ်အေးတော့ခဏကိုအပူအတွင်းငါဟာတွေအေးတဲ့စီကိုပြေးတော့တစ်ခုလုံးပွင့်ထွက်သွားအခုပွင့်သွားတော့နောက်ထပ်ချိုးတော့ရေမအေးတာလားကိုကမအေးတော့တာလားတစ်ခွက်တိုးကြည့်လိုက်သုံးပြလိုက်တစ်ခွက်တိုးကြည့်လိုက်ကဲအဲ့ဒါအတိတ်ပဲသိလို့လားမသိဘူးဟေးအဲ့ဒါပဲအတိတ်ပဲမသိရေကုန်နေအတိတ်ပဲမသိတော့မှတ်မိလားမှတ်မိလားအတိတ်ပဲမသိဟေးဒီအတိတ်ပဲတော့သိမှာပေါ့ဒီလောက်အာသလားဟုတ်တယ်မလားကိုကိုရီးယားရောက်တဲ့လူတွေကအာတွေလားငလဲတွေလားဟမ်အလဲတွေပြီးတာတော့ပြန်တော့မယ်ငါတော့လေရင်းနဲ့တို့တွေ့ကြည့်ပါဦးတစ်ခွက်ခလိုက်တို့ကြည့်လိုက်သူကသူမြောက်မဲပညာရှိလို့ငါစိတ်မချတို့ကြည့်လို့တော်သေးတာတယောက်နဲ့တယောက်ဆက်ဆံတဲ့အခါမှာတချောင်းငင်လေးတွေကိုဖြည့်ကြည့်ရမယ်ဟုတ်လားတဘောပေါက်ပါတဘောမပေါက်ရင်ဘာကုန်းနဲ့တဘောမပေါက်ရင်ကုန်းနဲ့ရှင်တို့ပြောလိုက်ရှင်လားအရှင်လေးပြောပြအောင်တို့အမေနဲ့တို့အဖေနော်တို့မွေးကလေးကမှတ်မှန်ရတခါမှမတည့်ဘူးစကားသုံးလုံးမပြောနဲ့တတ်ရောမရှိနဲ့ဩရံပြတ်ပါတယ်ဆိုပါတော့ရည်နေသေးမျက်နှာချင်းလိုက်ထမင်းစားသုံးလုံးမပြည့်သေးဘူးစကားများရောတို့တဏှာပေါင်းရောက်တဲ့အထိဆယ်ဝါနောက်ထိလေမတည့်ဘူးလို့ထင်တာလေလာလာတဘောမပေါင်းရေကုန်နေတော့တဘောမပေါက်လို့ရေကုန်နေတဲ့လူတွေရှိတယ်တို့မေပေါ့မေတို့ကြီးပေါ့အဲဆယ်နှစ်ကျော်လာတော့ဆယ်ဝန်ကျော်လာတော့မင်းအဆင်ပြေသွားတယ်ဘိုးတော်တွေဘွားတော်တွေအဲ့ဒါမေးကြည့်တော့ဘိုးတော်တော်ပဲမေးရမှာတော့ဘွားတော်မေးကြည့်တယ်ပေါ့မေတို့ကြီးဒီမှာကြီးဒီမေတို့ကြီးနဲ့အဆင်ပြေသွားမှလားအရင်တော့ကဒီလောက်တက်နေတာဟုတ်တယ်အရင်တော့ကတော့တပြည့်တော့ရှင်ပြန်တခါကြီးနဲ့အသက်ဖို့တတ်ဖက်ပဲဟာအရင်လုံးကပါလေဟောယောက်ျားနဲ့မိန်းမဆိုပါလေယောက်ျားနဲ့မိန်းမနဲ့အသက်ဖို့ဩသူတို့ပြောဒါမြင့်တဲ့ရင်ကျလို့မင်္ဂလာဆောင်လဲဆိုပါရှာတာ
တော့တပည့်ရှာပြီးရောအဲ့ဒါကိုမြပစံအကုန်ခံရှာတယ်နော်ရေနောမေရောဤအဲ့လိုဒကာကြီးနဲ့အဆင်မပြေပါလားခုကျတဲ့အဆင်ပြေပြီးတော့သဘောပေါက်သွားတယ်အမေသဘောပေါက်ဘယ်လိုသဘောပေါက်တာတော့ရေနောကသဘောမပေါက်တော့တက်ဖို့တက်ဖက်ပေါ့ဗျာတဲ့အခုသဘောပေါက်သွားပြီตบมาปอกขึ้นแล้วไอ้ฉิ่งนี่กုံไล่ตาแหละกูตบปอกตลอดฉิ่งกုံเนาะแม่พอรู้ตบปอกน่ะก็ไม่จีดาหมดရှင်ญาติอิงก็တော့ตู้กูหยอกจ้าลูกไปเห็นน่ะกูหยอกจ้าสรุปตับพอตับไปผิดตาบ่เด้อะกูไอ้ลูกไม่เห็นเนาะกูเด้กะลีดิยะอภิมาเด้กะลีดิยะกูหยอกจ้าสรุปตับพอตับไปเห็นน่ะสึกกะกะลีดิยะอภิสรุปเจซุရှင်แกเปี่ยวหมดหรอล่ะကဲတဘောမပေါက်ခင်တုန်းကတော့အချိန်ကုန်လိုက်တာတက်ဖို့တက်ဖက်ခုဘာဖြစ်သွားတဘောပေါက်သွားပြီမို့လားကလေးတွေရဲ့အဖေဆိုတော့ဒါဘာဖြစ်သွားလဲကျေးဇူးရှင်ဘောကဲကဲတွေ့ကြည့်လေတဘောပေါက်တယ်နဲ့မပေါက်တယ်နဲ့မကွာဘူးလားကိုယောက်ျားရဲ့ကလေးတွေအဖေရဲ့တူလားဒီကုန်နေရှောက်ပြောဘတ်တရားရဲ့ဘလို့လုပ်ထဲဟောမလို့အလားယူအမလေးကျမယောက်ျားကတက်တက်ကျမအာမဟုတ်ပါဘူးဟိုကိုနေတော့ဒီဖျားကြီးနေတော့ငါတော့ဒုက္ခငါဖျားကြီးတော့ဟောမှာဒီတရားကိုတော့လောင်းစီမယ်မဟုတ်ဘူးလူချင်းကတူတူအာလူချင်းကတူတူပဲကိုနှလုံးသွင်းပါဖြင့်သဘောပေါက်ကွဲသွားတာအခုမှကြိတ်ကြီးတကဟုတ်လားမကြီးလည်းငါရည်တမ်းပါတဲ့ဆုံးမဟုတ်လားကိုယောက်ျားရဲ့တော့မပြောတော့ပြောမကောင်းနေတာကြီးလေကိုယောက်ျားကိုနဲ့တန်းနေဆိုရင်တတ်ဖို့တတ်ဖက်ထင်တာကလေးတွေအဖေဆိုရင်ကျေးဇူးရှိရင်ကိုမိမကိုဇနီးမယားဆိုရင်တတ်ဖို့တတ်ဖက်ထင်တာဟုတ်လားကလေးတွေရဲ့အမေဆိုရင်ကျေးဇူးရှိရင်သဘောပေါက်တာနဲ့မပေါက်တာတော့မကွာဘူးလားတဘောမပေါက်ခင်တော့အချိန်နေတဘောမပေါက်လို့ရေကုန်ခဲ့တယ်လို့တဘောမပေါက်တော့အချိန်နေကုန်ခဲ့ပြီသူလည်းပဲကလေးတွေအဖေကိုလည်းပဲကလေးတွေအမေသူလည်းပဲကလေးတွေအမေကိုလည်းပဲကလေးတွေအဖေဆိုရင်တယောက်နဲ့တယောက်ဘာပြဿနာမှမရှိတော့ဘူးသူလည်းပဲတိုင်းပြည်ရဲ့အမေကိုလည်းပဲတိုင်းပြည်ရဲ့အဖေသူလည်းပဲတိုင်းပြည်ရဲ့အဖေကိုလည်းပဲတိုင်းပြည်ရဲ့အမေဆိုရင်ဘာပြဿနာမှမရှိဘူးအခုထိတော့ဘာမပေါက်နိုင်သေးဘူးသဘောပါဘာလို့ပြောမှာဟမ်အဖေ3ယောက်တော့ဟာအမေနဲ့အဖေနဲ့ပဲရှိပါအပါကြီးထဲလိုက်သဘောပေါက်လားအသိဉာဏ်အရေးကြီးတယ်နော်ဒါမို့အသိဉာဏ်အရွယ်ရောက်ချင်တယ်ကိုကိုတိုင်းလည်းအသိဉာဏ်အရွယ်ချရောက်ချင်တယ်ကိုနဲ့နှီးဆက်တဲ့သားတွေသမီးတွေလည်းအသိဉာဏ်အရွယ်ရောက်စေချင်တယ်ကိုတိုင်းကြည့်လေအသိဉာဏ်အရွယ်ရောက်စေချင်တယ်ကိုတိုင်းပြည်အုပ်ချုပ်တဲ့သူတွေလည်းအသိဉာဏ်ရှိတယ်ဘုရားအသိဉာဏ်မင်းတို့အဲ့လိုကြီးမလုံးနဲ့တော့ဘူးခုနကဟာတဲ့ပုံဆိုးသွားမယ်ခုနကဟာပြောလို့အဖမ်းမခံရဘူးတဘောပေါက်လားဟုတ်လားအခုကသက်ဖို့သက်ဖက်ထင်းနေကြတာကိုကตามพี่แล้วก็บ่งว่ามันกองยาတော့บ่งแล้วมันกองยาတော့บ่ชอบอยู่เลยอติญญาอยวยยกสิจินนี่ห่มล่ะอติญญาอยวยย่องหินกวยติตะช้องหินพี่ผัดดันเด้นี่ตบอปอกติตะขั่วขัดจีไล่โตจีไล่ต้นปิดไล่ลุเสียตบอปอกนะคุณเสียนะตบอปอกดิเนี่ยตรุติหยองเปียงไปมาล่ะမအမေတို့ဖေလို့ပြောတာပါမင်းတို့မအမေဖေရှိတယ်ကမှမရှိတော့ဘူးတို့ကခမဲတော်ကြီးမေတော်ကြီးလွန်တော်ဟာမီဓမေညူဇံဟောဒီအထင်ညူဇံဟောဒီစကလုံးကိုလည်းသိရတဲ့အတိတ်ဘယ်ကိုလည်းသိရတဲ့တမ္မအသိဉာဏ်ရှိတယ်ခေါ်တာအတ္တိညူဇံဟောဒီကိုကိုကိုလည်းသိရတဲ့ကိုကိုကိုလည်းသိရတယ်ဒီကွေဒါတော့အသိဉာဏ်ရှိတဲ့သူမှကိုကိုသိတာညာတော်အဖြစ်အသိဉာဏ်မရှိတော့ကိုကိုတော့မသိတာများတယ်ကိုယ်ကိုယ်ဘာမှမသိတဲ့လူတွေရှိတယ်ဟုတ်လား
တောက်တဲ့တောက်တဲ့နဲ့အော်တာဘာကောင်းလဲကောင်းတယ်စီးခွက်စီးခွက်နဲ့အော်တာစီးခွက်ပါပဲတေချာတွေ့ကြည့်လို့တောက်တဲ့တောက်တဲ့နဲ့အော်လို့တောက်တဲ့ဆိုသိနေတာဘီလူကသူ့ကိုတောက်တဲ့လို့သိတာလားသူ့ကိုသူတောက်တဲ့လို့သိတာလားဟမ်တောက်တဲ့ကသူ့ကိုသူတောက်တဲ့လို့သိတယ်ကစီးခွက်စီးခွက်နဲ့အော်နေတာကဘီလူကသိတာလားသူ့ကိုသူသိတာလားသူတို့တွေသူ့ကိုသူမသိဘူးနော်ကိုကိုဘာကောင်မှမသိတဲ့ကောင်ကြီးဟုတ်လားကဲဒီလူတွေတောက်တဲ့လားစီးခွက်လားတောက်တယ်လည်းမဟုတ်ဘူးဈေးခွက်လည်းတောက်ခွက်ကိုကိုကိုဘာမှမသိတာသိုးတယ်နော်ကြုံဘူးလားအဲ့လိုလူမျိုးနဲ့ကြုံဘူးလားကြုံဘူးလားတို့16နှစ်1985ခုနှစ်ဆယ်တန်းဆယ်တန်းဆိုတော့ကွယ်တန်းတန်းကျောင်းသူကျောင်းသားတွေတဲ့အကိုအကြီးဆုံးဝါဆိုဘန်ကဝါဆိုသင်္ကန်းကအိုးကထရင်သင်္ကန်းအိုးဆရာကတော်ပွဲအစရိယပူဇော်ပွဲပေါ်လေလွတ်လပ်ရေးပြောပွဲရွှင်ပွဲအာဇာနည်နဲ့ဟောပြောပွဲအကုန်ဥဆောင်လုပ်ပို့ပြီးတော့ပို့ကောင်းအောင်လုပ်တဲ့အကျင့်ပါဆက်ချောင်းနေအိမ်မှာကွတနင်္ဂနွေနေ့အဖေလုပ်တဲ့လူကအလုပ်သူအလုပ်သွားခံနေညတော့မြင့်ဒါလေးကိုလှုပ်ထားပေးစမ်းနေလက်သမားနဲ့ပတ်သက်တဲ့ခုံလေးလှုပ်ခိုင်းတယ်အေးဒီလိုဒီလိုလှုပ်ဆိုဟုတ်ကဲ့အဖေဆိုကွအဲကြည့်ပြီးတော့လှုပ်ထားညနေကျတော့သူအလုပ်ကပြန်လာတယ်ဟေးငါခိုင်းတာပြီးပြီလားဟုတ်ကဲ့အဖေပြီးပြီပြန်စမ်းဆိုပြန်ငါခိုင်းတဲ့အတိုင်းလည်းမဟုတ်ပါလားဟုတ်တယ်ဘေးလို့အဖေခိုင်းတာတက်တာနည်းနည်းလေးပူကောင်းအောင်လှုပ်ထားလိုက်နေဟုတ်တယ်ကိုပူပြီးတော့ကောင်းအောင်လှုပ်တဲ့အချင်းကပါသွားပြီဟိုအဖေခိုင်းတာတက်ပူကောင်းအောင်လှုပ်တဲ့ဟန်လှုပ်ထားလိုက်တဲ့အဖေဆိုကြည့်ရတို့ကြည့်မင်းအဖေလားငါအဖေလားပါရတယ်မင်းအဖေလားငါအဖေလားဆိုတော့လေကိုလေးတော်တော်စိတ်ထဲမကောင်းဖြစ်สุขานุไม่ก้องผิดน่ะหมออภิเวสสู่บ่ย้ายๆมาผิดมาแต่มันกูสิไม่ก้องผิดน่ะละกะนี่ดุโลรองบ่ดุโลเล่นละกะนัดแท้ๆดุโลดุโลกูไปดาวดุโลเล่นจีบอ๋องาผีตุกโกตุผีมันหนองบ่ดีหรอกเอ้อสิไม่ก้องน่ะกูสู่จีสู่ย้ายเฉยๆตูมวยตูจ้วยท่าดาเว้ยเออกูบ่ามาสู่ระบ่ามาผิวเลยตู้จีบแล้วกระดิดโลดองอ้าไปอ่ะไม่ไปไม่ไปแยกกูนี่ตู้ละกระดิไปไอ้อ๋อแม่น่ะนี่บ่อ๋องาผีตุกุตูอภิมันน่ะกระตั่วจีกายโทษาผิดแต่กะกูก็บ่ามาไม่ติดหรอกโลภะโทษะโมหะกิเลสอ่ะผิดแต่กะมากูๆบ่ามาไม่ติดหรอกเนาะอะห่านี่หุล่ะโอเคเมเนตะมีเนี่ยด้้วยတော့เลยอภิโยไม่ขันเอาล่ะบ่รู้ပြောหนูအဲ့ကောင်မညီရငါမေညီရမေလားခဲအဲ့ဒီကြတော့လေလက်ကလေးပတ်ရပြီးတော့အမေကအမေပေါ်လို့ပြောတာကောင်းလားငြိမ့်နေတာကောင်းလားငြိမ့်နေကြတော့နင်းပါတော့ငြိမ့်နေတာတော့ကြားလားဟုတ်တယ်သွားပြောလို့မရဘူးမင်းအဖေလားငါအဖေလားဆိုတော့အဖေရဲ့အဖေကအဖေပေါ်လို့ဘယ်လိုလုပ်ပြောမလို့ကလောကကြီးမှာကိုကိုကဘာမှမသိတဲ့လူကတွေးရတာလေပြောရလေခဲမပြောရလေ။ဟီးဟုတ်တယ်။ကိုကိုကဘာမှမသိကြဘူး။အသိဉာဏ်ရှိတာလားမရှိတာလား။အသိဉာဏ်မရှိအရွယ်မရောက်တဲ့သူတွေကိုကိုဘာမှမသိဘူးတဲ့ကိုကိုဘာမှသိရတယ်လေ။ဖခင်ကစကားတော်တွေနဲ့ပိဋကလုံးဘုံလေးကိုပါဠိတော်တွေသိရတယ်။စကားလုံးတွေဖခင်သုံးတဲ့စကားလုံးသိရတယ်။စကားလုံးရဲ့အတိတ်ပဲလည်းသိရတယ်။ကိုကိုကိုသိရတယ်ဆိုတာကကိုယ်တရားတရားဘယ်လောက်ရှိသလဲ။ကိုယ်တိလတရားဘယ်လောက်ရှိသလဲကိုယ်တုဒ္ဒတရားဘယ်လောက်ရှိသလဲကိုယ်ပညာတရားဘယ်လောက်ရှိသလဲကိုယ်စာကတရားဘယ်လောက်ရှိသလဲအဲ့လိုမျိုးပေါ့ကိုယ့်ရဲ့အသိဉာဏ်ဘယ်လောက်ရှိသလဲကိုယ့်ကိုယ်သိရတယ်ဒီမှာအသိဉာဏ်နဲ့ရှင်ပြီးတော့ပြောတော့ကိုယ်မှာအသိဉာဏ်ဘယ်လောက်ရှိသလဲကိုယ့်ကိုယ်မသိဘူးလားသိရတယ်သိရတယ်တဒ္ဒံတိလတုဒ္ဒံစာကပညာပฏิဘာနာဒီတရားတွေကိုယ်မှာဘယ်လိုမျိုးရှိသလဲဘယ်လောက်ရှိသလဲမရှိသေးရင်ရှိအောင်လို့ရှိပြီးပို့ပြီးတော့ရှိအောင်လို့အမှန်တော့အစမ်းတော့ဟိုဘက်တရားတစ်ပုဒ်ခေါ်မလို့ပါဒါမဲ့ဒီပြိသက်တွေကြီးလိုက်တော့ငါဒီအသိဉာဏ်ရှိတဲ့အရွယ်တွေအသိဉာဏ်တကယ်အရွယ်ရောက်နေတဲ့သူတွေကိုဒီတရားပဲခေါ်မယ်ဆိုဖြစ်တယ်အစမ်းဟိုမှာတော့ဟိုကြီးသားလေးနှကောင်ခေါ်မလို့ပါလေးနှကောင်ကြီးသားလေးဒါမဲ့တွဲခေါ်လို့ရပါတယ်ဒီလူတွေအသိဉာဏ်ဘယ်လောက်ရှိသလဲလို့လေကြီးသားလေးနှကောင်လက်ပတ်မင်းထိပ်အတိုက်ထိပ်မှရှိမုံတိုင်းတိုက်တော့ကြည်သားလေးပါဖြစ်နေလွင့်သွားတကောင်ကဘယ်ရောက်သွား
ကောင်းကဘယ်ရောက်တာတကောင်ကတခုရမြတ်ဒီစီရောက်တယ်တကောင်ကဒီတော့ဟာသေးတဲ့အဲ့ဒါမဟုတ်မီလို့သိပြီးသားကြီးဖြစ်အဲ့ဒီအကြောင်းမျိုးဟုတ်အသိဉာဏ်ဘယ်လောက်ရှိတယ်လဲဆိုတာအဲ့ဒီအကြီးသားလေးနဲ့ပတ်သက်ပြီးဟောခြင်း တကောင်ကခိုးရမြလေးနေတဲ့ဆိုးတဲ့စီရောက်သွားဗာဖြစ်သွားတကောင်ကယတိဟန်နေစီရောက်သွားဗာဖြစ်ဆိုးသွားတဲ့အကောင်ရေလိမ္မာကောင်းသွားတဲ့အကောင်ရေမရှိဘူးလားအေးအဲ့ဒါသင်သိမှုတယ်နော်ဖဏ္ဍန်တင်ရနတ်တန်တင်ရတာဟုတ်တယ်အဲ့ဒါလေးခေါ်တယ်ကတည်းကလေးတရားဝဲတွေဆိုတာဟောရင်းနဲ့လမ်းလမ်းရေကုန်မြို့ထဲမှာဒီတရားဝဲကိုငယ်တုန်းကအကြောင်းလေးသွားပြော အဲ့ဒီဟာလေးသင်ရတော့စိတ်ထဲမှာဒါလေးကစိုးရဲနေအော်အာဟိတရိစံဆိုပေမဲ့ဒီကြီးသားလေးတွေကကြီးသားယသိတွေစီရောက်သွားတော့ကောင်းတဲ့နေရာရောက်တော့ကောင်းသွားတခိုးတွေစီရောက်သွားဆိုးတဲ့နေရာရောက်တော့ဆိုးသွားတယ်အဲ့ဒါလေးအဲ့ဒီအဲ့ဒီပုံပြင်လေးနဲ့အဲ့ဒါလေးကိုစဉ်းစားခုနှစ်ဆယ်ရှစ်တန်ကိုးတန်းလောက်ရောက်တော့ဘလို့ဖြစ်လာဆိုအဲ့ဒီယသိတွေစီသွားတာသွားတော့အိတ်တော်တဲ့ဒီကိုသွားတာ ကိုရှင်မင်းကြီးတော်လေထွက်တာကတသက်တို့အဲ့လိုမို့တို့အဲ့ဒီယသိတွေစီကိုတတ်တော့သွားတော့ပြီးတော့ယသိတွေစီရောက်ကျောင်းဘဝရောက်တော့ဝင်းဘဝရောက်တော့အာယသိကြီးနဲ့တွေ့ကျင်တော့မှလာလာဆိုယသိတယောက်ကခေါ်သွားအဲယသိကြီးကျောင်းရောက်မဟုတ်ဘူးစဉ်းစားတာသူတို့တကယ်များထင်နေသေးပေါ့ဟိုလေးရောက်ယသိအကြီးဆုံးကိုဦးချရှိခိုးတယ်ဟဲ့ကလေးဘာလာလောက်တာအသိဉာဏ်သိကြီးကျွန်တော်တို့တစ်ခုလောက်ကူညီပါဟဲ့မလို့ဘ
အသိဉာဏ်ကြီးလို့စီရောက်လို့လိမ့်မာနေတဲ့ခြေတန်းလေးကိုအကျွန်ုပ်သိချင်တာလေးရှိလို့အဲ့ဒါလေးကိုခဏမေးပါမော။ဘာမောင်ဝင်အမီးပေးရင်လည်းပေးပါမော။ဟဲ့ဘာလို့ဖို့တုံးဆိုအကျိုးကြောင့်ပြောပြတာမော။ကျွန်ုပ်သိချင်တာရှိတယ်ဘာသိချင်အဲ့ဒါလို့ချင်တာ။အဲ့ဒီယသိတွေစီကလိမ့်မာပြီးသားခြေတန်းလေးကိုယူသွားမော။ဖမ်းသွားမှာမဟုတ်ဘူးနော်။ဘာလို့သွားမလဲ။ခွင်တောင်းပြီးယူသွားပြီးတော့ဘာလို့ချင်တာလို့ဆိုငယ်ကလေးကအခိုးရစီသွားထားကျင်တာဟမ်တခိုးရစီဘာလုပ်လိုက်ကျင်သွားထားကျင်တာအကိုင်လိမ္မာပြီးသားချက်တူပြီးဘယ်သွားထားမလဲမြန်မာပြည်ကနေခုပဲရောက်လာတာကိုပြောတခိုးရစီရောက်သွားတဲ့ခြေသားလေးလိမ္မာရဟန်းနေတခိုးရစီရောက်သွားတဲ့ခြေသားလေးဘာဆက်ဖြစ်မလဲပြောကျစီတော်မယ်သိုးတော်မယ်သိုးကပြောကြပြောကြအဲ့ဒါစဉ်းစားဘူးလားမစဉ်းစားဘူးရင်တော့စဉ်းစားဟုတ်မလားနောက်တစ်ချိန်လာမှအဖြေပေးမလားခုပေးမှလားကဲဘာဖြစ်မလဲပြောဟမ်ကောင်းသွားနိုင်ပါလားဘူးစိုးလာလို့ခါလိုက်ကြပါအေးဒီမဲ့မင်းတို့ဒီလူတွေဖြေတာတော်သေးတယ်ဟုတ်ဘယ်လိုင်းမျိုးနဲ့ဘယင်းအောင်ရက်ွက်မှာတော့ဟောတော့ငါတကံတယောက်ဂျာကင်းနဲ့ရှေ့ရတရားနာနေတာဘောပကနဲ့တူပါတယ်ချမ်းလို့ဂျာကင်းနဲ့အာတယောက်ကလည်းဖြီးတယ်ဟိဘာလဲမဆိုးပါဘူးဗျာတယောက်ကလည်းဆိုးသွားမယ်ဗျာနဲ့ဖြီးကြတာတစ်ဖွဲနဲ့တစ်ဖွဲလေးအဲ့ဒီလူကငြိမ်းတော့မပြောစမ်းလို့ပြင်းငြိမ်းတာဘာလို့ချက်တူပြီးကြောင်စဉ်းစားနေအမေလုံးစားလားခြေသားလေးကြောင်စဉ်းစားလားကပြောစမ်းကွာမင်းဘာဖြစ်သွားမလဲဟောဟိုဒါကတိတိချာချာစဉ်းစားကြည့်ဒီမိခွန်ပြက်ကနေဖြေကြတာကိုကိုတိုင်းကြီးသားလေးနေရာရောက်သွားတာကိုကောင်းတဲ့နေရာကနေပြီးတော့ဆိုးတဲ့စီရောက်ရင်ဆိုးမယ်ဆိုရင်ဘာဖြစ်လဲဆိုးတယ်ဖြစ်ကိုကောင်းတဲ့နေရာကနေဆိုးတဲ့စီဘယ်နေရာရောက်ရောက်ကောင်းမယ်ဆိုရင်လည်းဘာဖြစ်လဲကောင်းတယ်လို့ဖြေတယ်ကိုစိတ်နဲ့ကိုဖြေတာလीအဖြေမျိုးမျိုးထွက်တာပေါ့ကဲကောင်းတဲ့ကြီးသားလေးတခိုးတည်းစီရောက်ရင်ဘာဖြစ်မလဲဘာမှမပြောတော့ဘူးလေခိုင်းပြကိုဝိုင်းအဲ့ဒီကောင်ကမင်းမင်းပြောစမ်းလို့ဘာလို့ညင်တိတော့ခြေသားအကြောင်းစဉ်းစားအေးအဲ့ဒီခြေသားလေးအကြောင်းပြောစမ်းလို့အဲ့ဒီကောင်နဲ့ခြေသားလေးသာတခိုးတစ်စီရောက်သွားရင်တတ်စာခံမှာကျန်ရင်ဖမ်းမဆိုင်နဲ့ပေါက်ကကလိုက်ခေါက်တာဘာတင်းနဲ့ဒီကောင်ဘလောက်ထိဆိုးလို့သူများတတ်မှာကြောက်နေလဲမသိဘူး
တော့ကလာမှာကြတော့သိုးဝေယံဖြိုးတဲ့အဲ့ဒီဘင်းအောင်အဲ့ဒီလူကြီးကအဲ့လိုဖြစ်တဲ့ပွဲမှာသားလေးတယောက်ရှစ်တန်းလောက်ပဲရှိတယ်အောင်ထက်တယ်ကဲမအောင်ထက်တယ်ဖုံးဖုံးအောင်ပြောလိုက်တယ်သူ့ဖြစ်လေးကြလို့ဒါဘယ်တစ်ခုသူတက်တယ်ဖုံးဖုံးတက်ခုသူအောင်ထားပြီးမင်းဘာဖြစ်တယ်အောင်မင်းနှစ်ယောက်လုံးတူတယ်ဝက်ကလေးတွေဖြစ်တာဟိုကဆယ်တန်းသိုးဝေယံဖြိုးကအောင်ထက်ကရှစ်တန်းကု
းတွေအကုန်လိမ်မာသွားမှာပေါ့ဘလို့ညင်သွားကြတာတွေးဘူးလားတွေးပါဘူးသက်စားခန္ဓာဟာတွေအတိညာအတိညာလူငယ်တွေဘလို့စိတ်ကောင်းရှိလူငယ်တွေဘလို့အတိညာရှိဟုတ်တယ်မလားလူငယ်ဆိုတော့စိတ်ကောင်းလည်းရှိတယ်အတိညာလည်းလူကြီးဘာမှပြောမလို့ကိုကိုကိုဘာဆိုတာသိရတယ်ကိုကိုဘာဆိုတာသိရကိုအသိဉာဏ်ဘလောက်ရှိလဲသိရတယ်တမင်းညူဆံဟောဒီအထင်ညူဆံဟောဒီအတင်ညူဆံဟောဒီမတ်တင်ညူဆံဟောဒီအတိုင်းရှိလဲသိရတယ်မနေ့ကလည်းခေါ်ပြီးပါပြီအတိုင်းရှိသိရတယ်စာရေးဝေရေးနေရေးကျမ်းမာရေးအတိုင်းရှိသိရတယ်ဟုတ်လားစာရေးဝေရေးနေရေးကျမ်းမာရေးအတိုင်းရှိသိရတယ်ရှင်မူဆံမာနာတေဘူဆံမာနာစာရင်ဘာလို့ဖို့စားမှာကောင်းတယ်တချို့ဘာဖြစ်အောင်စားနေတဲ့လူတွေရှိတယ်ဟောကောင်းနေစားကြသူများကျွေးတာပဲဆောပွားမလုပ်ပါဘူးစားရတောင်ရနေရကျဲမာရယဟန်တန်ငါတွေစွမ်းတန်ငါကြောင့်စိပစ္စည်းလေးပါလူတွေဆိုနေရထိုင်ရကျဲမာရအကုန်လုံးမြန်မြန်တန်တန်နေရတယ်ကိုယ်တိုင်းရှိကိုသိရတယ်ကိုရှိတာလေးနဲ့ကိုလှအောင်ပအောင်ဝတ်အောင်ကိုနဲ့တန်တုတ်ထီတန်လေးကဒီကြောင့်နေဟောတွေပဲကောင်းမှာလို့ကိုယ်တိုင်းရှိကိုတည်းတချို့ကိုယ်တိုင်းရှိကိုမတည်ဘူးရတဲ့လာစားနဲ့ချီထားတဲ့ပတ်စံနဲ့ဟုတ်လားအတိုင်းရှိမတည်တော့အကျွေးတွေကထပ်ထပ်တော့အကျွေးရှိတာချင်းတော့မထူးတော့ဘူးဒီလူဆက်အမဲဟာကိုကြိုးစားပြီးဆက်လာဘေးကချီးဆက်လာကောင်းတယ်ဒီလူကိုချီးဆက်လိုက်ဟိုကဟိုလူကိုပြန်ချီးဆက်လိုက်ဘာတွေကြီးပဲထပ်နေချီးတွေကြီးပဲထပ်နေလုံးဝမလုံးဝပြုံးတယ်ကျမကြီးလည်းဘယူဆိုင်ကြဒီရွယ်မသိတာလေးပင်ပင်ပန်းမဟုတ်လို့မျိုးမလုံးနဲ့မြန်မြန်တာတာနေရတယ်အတိုင်းရှိသိရတယ်ကိုခန္ဓာကိုယ်နဲ့ကိုယ်နဲ့ချိန်ပြီးတော့အဲ့လိုလုပ်ရတယ်စားတာတောက်တာပဲကြီးခွဲအစာခန္ဓာရဲ့ဗိုက်တင်းနာရဲ့ဘယ်ဟာခံရခဲ့အစာခန္ဓာဒီကုန်တာအစာမကောင်းတဲ့လူအစားတော့စားလေဆိုတာဟေးအတိုင်းရှိသိတယ်ဆိုတာဒီစားတာတွေပြောက်ပြီးတော့ဘိုင်တင်းတဲ့စီတီမရောက်အောင်စားအဲ့ဒါကိုအတင်းခွအကျွေးအတိုင်းရှိသိရတယ်စားရင်တနေရေးကျဲမှရေးအတိုင်းရှိဗလားမျိုးသိရတယ်လေးမျိုးရှိရတယ်လေးမျိုးသိရတယ်ဘဝစားလေပဲအရှက်လုံးအောင်ဝါတဲ့အရှက်ရအောင်မဝရဘူးဒါတွေအများကြီးပေါ့နေလေနေသားယုံလေးကိုနဲ့တန်ရတန်ရတင်းရတင်းရကိုနဲ့တပ်ပါရမြတ်တော်တို့နေရတဲ့အတိုင်းရှိသိရကျမကြီးလေဂယုဆိုင်ရတယ်ကျမကြီးဂယုဆိုင်ရတယ်မြမပြီမဆိုရင်အဲ့ကျမကြီးအတွက်ဟိုအချုံမုံတို့ဘာတို့တော့သိမပြောတော့ဘူးလို့တော့ပြောမရတည်ကြတာများလုံးကိုဘာပြောမိလဲဆိုတော့သဘင်ဆေးဆိုးတာနဲ့သွားဆေးဆိုးတာမလုပ်ကြနိုင်ဟုတ်လားသဘင်ဆေးဆိုးတာနဲ့သဘင်ဆိုးဆိုးရင်သဘင်ပြက်စီးတယ်ကိုရီးယားနိုင်ငံမှာကြည့်ဆိုးတဲ့သူနဲ့မဆိုးတဲ့သူဘယ်လိုများဟမ်ဆိုးတဲ့ဟာကလိကချီတွေဆိုးတာအနုပညာသမားဆိုတာဆိုးတာမဟုတ်တာလုပ်တဲ့လူတွေဆိုးတာတကယ်ကျောင်းသူကျောင်းသားဂုံတေရှိရဆိုးသလားအေးကိုရီးယားမှာနေနေတာပဲကြည့်ပေါ့ဖုန်းဖုန်းကလာအဲ့ဒါလေးလာတယ်ဘရုဒုက္ခဟာမတွေဆိုးတယ်ကျမရဲ့အတွက်ခယူးဆိုင်ကြသဘင်လေးဆေးမဆိုးနဲ့သွားလေဆေးမဆိုးနဲ့သွားဆွေးဆိုးတာသိတယ်မလားဟာကုန်းစားတာဗောဘာတွေလျှောက်စင်ကျမရဲ့ခယူးဆိုင်ကြဓမင်းညူစာအထင်ညူစာအတ္တညူစာမတ်တေညူစာလင်းမျိုးသိရသည်ကာလင်းညူစာအချိန်ခါလေသိရသည်တကယ်အသိဉာဏ်အရွယ်ရောက်လာရင်အသိဉာဏ်ရှိနိုင်ရင်သိတတ်နိုင်ဒါလည်းခက်တာငယ်ကလေးရပါဒီသားသိတတ်တယ်ဒီသမီးသိတတ်တယ်ဒီမျိုးလေးသိတတ်တယ်ဒီမျိုးမလေးသိတတ်တယ်ဒီတူသိတတ်တယ်ဒီတူမလေးသိတတ်တယ်အလိုလိုဒီတက်ခံပါလာတာ
ပါလာတာနှုတ်ကြမှာတခိုးရီစီရောက်လို့ဗာဖြစ်သွားတယ်နိုင်ကိုကိုကြည့်လို့ကြပေါ့ကာလင်းညူအချိန်ခါပြီးရတယ်ယတန်းတန်တာတွေအတွက်ဟောတာကမနေ့ဈေးညာလျှောက်ပါမယ်ကိုရွက်လက်သက်ဆင်ရမယ်အချိန်ဝေယဝဆာလောက်ရမယ့်အချိန်ဝူကြီးဝုန်ငယ်ပြူရမယ့်အချိန်ဆုံးကံထွက်ရမယ့်အချိန်စာအံရမယ့်အချိန်စာကြည့်ရမယ့်အချိန်စာကြည့်ရမယ့်အချိန်စာနှလုံးသွင်းရမယ့်အချိန်တရားနှလုံးသွင်းရမယ့်အချိန်တရားစင်းနဲ့ရှောက်ရမယ့်အချိန်လို့တကယ်အသိဉာဏ်ရှိတဲ့သူအတွက်အချိန်ကို time management အချိန်ကိုမှလည်းစီမံခန့်ခွဲပြီးတော့အဲ့ဒါလို့လုပ်နေရတာအချိန်ကိုသိရတယ်အချိန်ခါကိုသိရတယ်တကယ်အချိန်ခါကိုတိတယ်အသိဉာဏ်ရှိလာရင်အဲ့ဒီပုဂ္ဂိုလ်အတွက်အချိန်ပိုတယ်ဆိုတာမရှိတော့ဘူးကွယ်ဟုတ်လားသူလည်း24နာရီကိုလည်း24နာရီသူလည်း17နာရီကိုလည်း17နာရီပိုင်ရတာချင်းတူတူဘာကွာတာလဲအချိန်ကိုအသုံးချတတ်တာ ਨੇ အသုံးမချတဲ့ time management လို့ခေါ်တယ်ဘုမို့ဒီတရားကိုစံခေါ်တာမိနစ်20လောက်ဆရာကြီးဒေါက်တာအောင်ထွန်းသက်လာတယ်သူဆိုရင် UM မှာလည်းလုပ်နေနိုင်ငံတကာမှာလည်းလုပ်ခဲ့တာနိုင်ငံတကာဒေါက်တာဘွဲ့လေးလည်းရခဲ့တယ်။ဘုရားခေါ်တဲ့ဒီချက်တွေကိုပြော့ပြတော့လေ။ဟာဘုရားရှိခိုးတော်မြတ်ဒီအချင်းလို့ဆရာကောင်းတာပဲတဲ့။ဆရာတို့လည်းကြည်ညိုပါလေ။သူနိုင်ငံနိုင်ငံမှာလက်သင်ခဲ့တဲ့ management ဟာဒါတော့မဆုံးဘူးလေ။ဒီမှာခုနှစ်မျိုးတောင်ပြထားတယ်။စကလုံးနဲ့သိရတယ်။အရေးပဲကိုလည်းသိရတယ်ကိုကိုကိုလည်းအချိန်ကာလလည်းပရိသတ်ကိုလည်းပုဂ္ဂိုလ်ကိုလည်းတို့ဖျားကွယ်ဘသူနဲ့ရှင်ရှင်အတူလားအတူကိုမရှိဘူးလေအတားဆုံးအမြတ်ဆုံးအနုတ္တရာတွေ့ကြည့်ပါဦးကအချိန်ကိုအချိန်ကိုစီမံခန့်ခွဲထားရတဲ့ time management time management awareness of self ကိုကိုကိုလည်းသိရတယ်အများကြီးပေါ်လိမ့်အတိုင်းရှိကိုလည်းသိရတယ် awareness of moderation ဒါတွေဘုံဘုံအင်္ဂလိပ်လိုပြန်ပြန်ပြောပြီးတက္ကသိုလ်မှာပြောလို့ရှိပါတယ်ဖခင်တရားတော်တွေကဘလောက်တန်ဖိုးကြီးလေအချိန်ကိုပိုင်းခြားသိပြီးတော့အချိန်ကိုခံခွဲတတ်တဲ့သူဟာအချိန်ပိုတယ်ဆိုတာမရှိဘူးအလုံးနဲ့လူနဲ့စီမံခံခွဲပြီးတော့အလုံးနဲ့လူနဲ့ကိုမပြတ်လို့နောက်ရက်နောက်ရက်ဒီကကိုချီးယူရတာလည်းရှိတယ်ကိုယ်ကိုယ်တိုင်အသိဉာဏ်အရွယ်ရောက်မရောက်ကိုလုတ်တဲ့အလုတ်ကိုအချိန်ပိုးနေပါတယ်ဆိုတာမရှိအောင်အမှန်ဘုံဘုံကနှစ်ဖြန်ကိုဆရာတော်ကြီးတစ်ပါးနဲ့တွေ့ကြရရှိတယ်ဆိုတော့နှမွေခရင်းညာဟောပြီးပြန်နေတာလိုရတဲ့အချိန်မရဘုံဘုံတို့ဒီတရားတွေကိုယ်တိုင်ဟောဒီတရားတွေကိုယ်တိုင်နာကြဖခင်စကားတွေကိုယ်တိုင်တွေ့နေမှတော့ဘာလို့အချိန်ပိုထားမှာတော့မနေ့ကလေးရင်မထွက်ခင်တရားနှစ်ပွဲ36လမ်းမှာတပွဲ၈မိုင်ပေါက်စီဒီမှာတပွဲနှစ်ပွဲဟောပြီးမှလေရင်တက်လာတာအဲ့ဒီနှစ်ပွဲမဟောခင်ဘယ်ရလဲပထမလေးကရွှေဘူမှာအဲ့ဒီရွှေဘူမတိုင်ခင်ဘယ်မှာလဲမောလမြိုင်မှာအဲ့ဒီမောလမြိုင်မတိုင်ခင်ဘယ်မှာလဲရန်ကုန်မှာအဲ့ဒါလို့မျိုးကိုယ်အချိန်ကိုယ်အချိန်ကိုကိုယ်စီမံခန့်ခွဲပြီးတော့အာမဏိအနာမဏိပဲအလုပ်လုပ်ပါတယ်အချိန်ပူတယ်ဆိုတာရှက်စရာကြီးရောအော်ပြောလို့တာပြောတာအာမဏရှာမှတူဒီလိုလေကြတော့အချိန်လေးနည်းနည်းတော့ဘာဖြစ်နေလဲပိုနေတာလားလိုနေတာလားပိုနေတာဘာလို့ဖို့ပိုလဲဩဟုတ်တယ်သူတို့ကြည့်ရတာဟုတ်တယ်အချိန်လိုတယ်သူတို့နည်းနည်းလိုတယ်ဘာလို့ဖို့အိတ်ဖို့တောက်ဖို့ဒါအရေးကြီးတယ်ကို့မှာအသိဉာဏ်အရွယ်ရောက်ပြီလားကို့အသိဉာဏ်အရွယ်ရောက်ပြီလားဆိုတော့ကို့အချိန်ကိုဘယ်လိုအသုံးချနေတယ်လဲအဲ့ဒီပေါ်မူတည်တာတိုင်းပြည်တစ်ပြည်အရွယ်ရောက်တယ်မရောက်ဘူး develop ဖြစ်တယ်မဖြစ်ဘူးဆိုတာဟာဂျပန်နိုင်ငံတိုကျိုဆိုတာ non sleeping အဲ့ကိုမအိတ်တော့ဘူးတစ်မျိုးလုံးအလုံးလုံးနေကြတာနေရောညာရောစဲစဲအဲ့ဒါမှတိုးတက်တယ်ခေါ်တာပေါ့ဟုတ်လားဟုတ်လေဘာလို့ညာရင်သွားတယ်ဟမ်တစ်မျိုးလုံးမအိတ်ဘူးတညာလုံးမအိတ်ဘူးမျိုးမအိတ်တာလူတွေကတော့ဘာဖြစ်လဲသူ့အချိန်နဲ့သူလောက်တာလေမျိုးကမအိတ်တာအဲ့လိုမျိုးမျိုးကြီးွားတာပေါ့သူရံကုန်သွားကြီးပါလား17နှစ်ဆိုကားလေးဖလော့ဒစီးနစီးပဲရှိတော့တကယ်တိုးတက်နေတယ်ဆိုတာအဲ့ဒါမျိုးနဲ့တိုင်းတာတာတကယ်တိုးတက်ခြင်းနဲ့ဆိုရင်ကိုကိုကိုမအိတ်နဲ့လို့ပြောတာမဟုတ်ပါအချိန်ကိုဘာဖြစ်လဲအသုံးချနေရမယ်အသုံးချနေရမယ်န
Now some be long and Baluma Mayara my Ibio Dara Assemble would Eli Oma Vesu the same way that you have gone. Pina Masauli Chadari, I beg Richardari, some long worry about it, noble Richardari, but the whole King is a home. Some party. Sagalungo led the yadi, a David go led the yadi, go led the yadi, a dicey led the yadi, a chain led, can led the yadi, parida led the yadi. Mimu breda, Pona breda, that he the joy breda. Say an unbound, what I don't got song. Yaham breda. But in that limu must hear them about. Balu say them about Ali, Balu, the breed that limu de Buralist. Breed the news of the good to ya may breed that good when Simon breed the habit breed that day. She may breed that so ya, was an asa, the yard. Deep breed the net, then dome, was that deep breed the net, then dome, a muya, deep breed the net, then dore, near, deep breed the net, then dore, China yada. He breathed in the Taina Yadaga Sabido, Chili Tasuka and Pibiorambo. Breathe that Chinigumi, Tidi Diana, they breathe that Labi, Station to other Lolo Yamla. I breathe the Madida. Breathing user, breathe the good diare, breathe the good Madim, breathe that do the Gallo Corre, breathe the good kids eat it. The way he to Kulu, the breathe that he to Kulu, assembly call and body, awareness of the assembly board. The assembly he to Kulu, go jump here, see what a boy in Yanni. Ludio ye adinyan, ludio ye ye chien, li ye shin ye mishiwa hu, kye de yan nani le pouli bion sa blu lo. Hoto mo na, lu ye asin dangan kuwa go, a pi biora mo no, biyo biya da. Dekai tui de yan khan cha lo, ku blu brita ne sa sa na da le, kuwa bha le, e edalo niu li go, pi si chien na. Mi brita ma ku ni chen lo ni lo miyao niya. Pong na brita cha ne ma ku thai nyan lo thai lo, Mayabu, the tree that you have breathed them, a Kuluchan Lolo. Mayabu Yahandanga breathed that they go when do I Kuluchan Lolo. Mayabu Dajambo, do see a breathe that Tegum Tedo. Do see a breathe that of Kuluchan Lolo Yare Kubiojan Lolo, Piolo Yare Dutom Bongajo Tango Yare. Hoganda. And I demo breathe that, ma, leave a ma, do see a breathe that. Mabahu. Then if you have a sweet, do see a breed that the Jarema, a dinian, she, Nazi, Jinno Bluma, Maya Woody, do we ask him to make the allow you all the way? To live a monk can be Biora, Jama Dine, the answer can dizima lama, good and run in the town job. They go to the good town, the yacho, such only a city. Could a dash in a little on Jordan? Jong yau pu yin di ba ne da pung tin pi da ne be ho so na jong li ga yi shi le jong ni me ga thai sia khong le di cha na de myek khin ni ne thai sia au yo le di ne lout tham pi de li ga de thai nya de kwe li ga de thai nya de kwe ta ga ma ri bo su ni thi ne li lai yai da ni bong yin le mong ba de ha ga ma ri nga li ga de thai ya da la lat dai ma ri so lai yai ตู้สินแลมปะราหุล่ะญองลุตีนตีบะสิไทซียะมะหุยโดมะตมะระมะไตไทซียะมะหุยมะไทมุไทซียะมะหุเตเนี่ยมาตวนไทกูสินแลปลอกออกดันจะตวนเลยติชาสิ้นซ้าจีบากูกงลูမျိုးกงอမျိုးกงနိုင်ငံกงปริติญญุตอาอี้จีเดปริตัตกูตีหะเด เมนปริตัตมาอเนไทมะตันยตีไม่หนองจาดิหุล่ะปุญนาปริตัตยะหันปริตัตมาอภิจีติตะเทศะจวยปริตัตติมามณีมะไทนตัตยิเนาเบร้อมะมะสัตสันโนมะนะกะรอลีมอมะเบรฟัตพงยิเนดีอธีนันลีดิหาดาลีดิเนลียามาดามะปาลายมะซ้าอูบอดาเนลียาเมหาโกไกวะหูจองโจดาเนลียาเมหาโก Zonin a
တယောက်စီရဲ့ capacity တယောက်စီရဲ့ qualify ဖြစ်မှု quality တွေဟာအဲ့လိုမြင်လာမှာအဲ့ဒါဟာအသိဉာဏ်အရွယ်မရောက်ဘဲနဲ့တော့ဘလို့မှမရနိုင်ဘူးနော်ဘလို့ထိုင်မှတော့ကြုံရကိုယ်ကုန်ပြောမယ်အရက်ဆိုင်တော့ထိုင်ကုန်မရှိရင်လမ်းဘေးငုတ်ထိုင်မတောင်းနဲ့တပတ်လမ်းလျှောက်လိုက်ဟောပေါ့တောက်ဖို့ပြောတယ်ဘုံမူလေးကိုသားတဲ့သမီးတွေဒါပြောချင်ပါတယ်တကယ်ကိုဘလို့ဖြစ်စေချင်တာဟေး ဒီမိုက်ထဲမှာဒီဇယ်လန်ဖက်နဲ့တဲမှာပြောလို့မရတဲ့အခြေအနေတွေပြီးတော့ပြောပြဘာသူနဲ့တွေ့ခက်တီတီပဲကိုယ့်ရဲ့ဟန်တန်ကပဲဘာသူမလို့ဘာမလို့သူ့နိုင်ငံကဘာကြီးဖြစ်နေနေကိုယ့်ရဲ့ဟန်တန်ကပဲကိုရိုးကိုရှိတယ်လေဟုတ်တယ်မလားကဲသားတို့ခံနေလားအခုသူတို့ရှိရဘာကြီးဆိုတာရုပ်ကဘုံကသူ့အောက်မှာနေနေလေးသွားထိုင်သားတို့ခံနိုင်လားအဲ့ဒါပဲကိုရိုးကို ကိုယ့်အဖေကိုယ့်ဖုန်ကြီးကိုယ့်ဆရာသမားတွေကိုအဲ့လိုဖြစ်သွားတာမခံနိုင်ဘူးလို့သားတို့သမီးတို့ပစ္စလခတ်နေနေဖုန်မခံနိုင်ဘူးကိုယ်ပရိသတ်တဲ့ဝင်မှလေဆင်းရဲသားပရိသတ်မပါဘူးဆင်းရဲသားဆိုဒူးထောင်ပေါင်ကဘယ်နှထိုင်နေဘာလို့လို့ဘာမှဖြစ်တဲ့ဟာဟုတ်လားတဘောပေါက်လည်းခုပြောတာဘာလို့ဒီတရားခေါ်ပေးတာလဲသိလားခတ်တီတီနေကြစမ်းမှာအဲ့မြန်မာပြောပြောတာပေါ့လေအတိပ္ပယ်တော့သိတယ်မလ
လွယ်လွယ်ပြောရင်တော့ကိုရိုးနဲ့ကိုစတန်ဒတ်နဲ့ကိုတီကိုတီရမယ်နေရာမှာတီတာကိုပြည်သိညူလို့ခေါ်တယ်သူဖျားအလောက်ကြီးခေါ်ခဲ့တယ်နောက်ဆိုအလုံးယုံနေမှာအလုံးရှင်ကအလုံးရှင်မယ်အလုံးသမားဟာအလုံးသမားပဲအမြဲတမ်းသူ့အောင်နှိမ့်ကြမယ်မဟုတ်ဘူးပြောစရာအဆိုစရာရှိရင်တော့ကိုရိုးနဲ့ကိုတင်းတင်းနေရတယ်မြောက်ပေးတာမဟုတ်ဘူးတော့ဒါကလူတယောက်ရဲ့အသိဉာဏ်ကိုပြောတာပါတပည့်ပေါ့လား သူစင်းရမပါဘူးနေတာထိုင်တာပြစ်စလက်ခတ်နေထိုင်ကလေးကဒီလူပဲတော့မှမကြည့်ပါဘူးဒီလူကြည့်ပွားရင်လည်းကံပြီးလို့ချမ်းသာတာပဲဖြစ်မယ်အသိဉာဏ်တော့အရွယ်မရောက်ဘူးအဲ့တော့သူ့ပရိသတ်ဒီအကုန်လုံးဟာအသိဉာဏ်ရှိတဲ့သူတွေမဖြစ်နိုင်ဘူးကံမကောင်းတဲ့အချိန်ဝုန်းဆိုကုန်ပြုတ်ကြမှာပဲကိုသားတွေသမီးတွေအဲ့လိုမဖြစ်စေချင်ဘူးကိုနိုင်ငံကိုလည်းအဲ့လိုမဖြစ်စေချင်ဘူးဘာလို့ညင်နေလဲ
Kalau nyai ngah orang, nuna yang nyai ini deh. Hah? Bimya biang dari yang lalu. Hah? Tak sah kah macam dah hubung. Biar biar gay kalau dia dah nyai, nampi dia mau gay. Mau hulu dah. Hah? Hulu. Mau tahu ni mau biar ni bunuh. Tahu dah orang, lambi godu thay mau tahu sama ni. Kau sih nenek ku, hodie mah belau biam lah, kangen, terang biam lah, terang biam, layu, bime degai biar apa? Tahu dah dah mi ayam, standar sih sih tahu sih jenih, melucu aja mana? Tuh orang di biar dah malah, pikir lewat, pikir di ni deh mah, mau cawang me, cawang ni, tadah ku, dulu dah lalu tu milo, ibu ada di sampingan, ibu ada di bawah garu ni. Tanya tuan, tuan ni lima kali ni, memang musang tipe punya ni dulu tuan. Oh boleh buat mudi, bilang oh time ini tuan memang boleh, so kalau time ini, memang musang ni tuan de, memang musang ni semua dong tipe tuan. Lima kali lima atuk lagi dah ni, aku nunggu ni jangan dia, laku di dek memang, elu bih lawan ni, hula, kugung kuli siang, siapa dek siang, ni si jenah, ada beri tinggi kore. Lalu ini menyanyi nanti, ngapa lu lakukan maruf? Lalu nyanyi doa jarak rum. Tapi dia doa yang kongsang apa? Tapi new adi new adi new madi new kani new prayi new bogle new bogle dia ni. Yang tengahari itu jarak. Ria datawi, naria datawi, dah coba guria, dah coba luria. Ria ambaguri ko, pumi ni nelu si deh, ma pumi ni nelu si deh, deh pumi ni jemian no lebe. Ria ambaguri ya, biasakan natau ni nelu si deh, nampau ni nelu. Dah yang tengah ini, adun no biar hamo. Taru demiru ne biar, lue lue biar meko, adinya iu yau lahye. Bagulinu, bagudiare, ku cici mam mati.
ကိုမမြင်ခြင်းမမသိမမြင်ခြင်းမမသိမလောက်ရဘူးလေကိုမြင်ခြင်းကြည်ခြင်းနဲ့လူကိုပဲရက်ပြမမြင်ခြင်းမကြည်ခြင်းလက်ကိုမကြည့်နဲ့လေအဲ့လိုဒီဘုရားဟောတာနော်တချို့ကကိုမြင်ခြင်းမမသိမမြင်ခြင်းမမသိသူရှိသွားရဟိုကရွဲ့တရွေးထွေးစောင်းပြတ်ကုန်နော်အတူပြလာကိုပြလာကိုအသိဉာဏ်မရှိတာအပြေးကိုမြင်ခြင်းလားမမြင်ခြင်းလားကြည် ကိုမြင်ခြင်းအောင်တော့ကိုယ်စကားပြောခြင်းလားမပြောခြင်းလားသိရတယ်ကြည်ရတယ်တချို့ကရှိတယ်မြင်တော့မြင်ခြင်းနဲ့ပြုံးပြီးသွားပေါ့မဟုတ်ဘူးစကားပြောခြင်းမှမသိမပြောခြင်းမှမသိဈေးတဲ့လက်ဆွဲပြီးပြောနေတယ်ကိုဝင်ဟုတ်လဲကိုမြင်ခြင်းလားမမြင်ခြင်းလားမြင်ခြင်းအောင်တော့ကိုယ်နဲ့စကားပြောခြင်းလားမပြောခြင်းလားပြောခြင်းအောင်တော့ဟိုအပေါ်ရန်ပြောခြင်းလားတကယ်သေချာပြောခြင်းလား တချို့အပေါ်ရပြန်ပြန်ဟဲ့နေကောင်းတော့ကောင်းလေအေးသွားတော့ဒီလောက်ပဲလောက်တာလေဟုတ်ခရင်စီတွင်းညပြောလို့မှမရတာတိတိထားထားပြောပြင်ညာတော့လေပဲကိုပြောတဲ့စကားသိမ့်ထားခြင်းမှမသိမသိမ့်ထားခြင်းမှမသိအဲ့လိုဆိုရင်သိမ့်မထားခြင်းသိမ့်ထားမယ်စကားမျိုးမပြောနဲ့အဲ့လောက်ထိတို့ဘုရားရှင်ကိုတော်မြတ်ကြီးကဟောပေးတယ်သင်ပေးတယ်ကိုပြောတဲ့စကားသိမ့်ထားပြန်တော့လေသူကသိမ့်ုံသိမ့်နဲ့ဆက်မကြည့်ရင်ကြင့
ကောင်းဆုံးကိုကျင့်မြန်တော်လေကိုယ်အတွက်လေကျင့်တာရှိတယ်သူများအတွက်လေကျင့်တာရှိတယ်ကိုယ်အတွက်ကျင့်တော့အကောင်းနေတယ်သူများအတွက်ပါနှစ်ခုလုံးကျင့်မှအကောင်းများတယ်ဗောအဲ့လို့ဆိုတော့တယောက်နဲ့တယောက်ပုဂ္ဂိုလ်လေပါလို့ရတယ်တိရတယ်တဲ့အဲ့ဒါလို့ခုနှစ်မျိုးတိမှပါအွေရောက်တာနှစ်မျိုးပါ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 တခြားနေဖြစ်ဖြစ်ဟာလို့မလားတခြားနေဖြစ်ဖြစ်နောက်တစ်ခုကအတိ
ဒီရတယ်တဘောမပေါင်ရင်ဘာကုန်လဲဟာအချိန်နဲ့ကုန်နေရည်နဲ့ကုန်နေဟုတ်လားနောက်တစ်ခုကတော့တောက်ခွက်မရဖီလားကိုကိုဘာမှမရဘူးเนาะအဲ့ဒါတွေကိုကြော်ပြီးเนาะကဲခုနှစ်မျိုးပြည့်သွားပြီမို့လားကဲတနားကြီးခွဲသွားပြီတနားကြီးခွဲကနေသွားပြီကျင်းတ်တော့ဟုတ်မလား အသိဉာဏ်အရွယ်ရောက်ပါရောက်ချင်ပြီဆိုတဲ့အတိုင်းဒီတရားနာပြီးတော့အဲ့ဒီအရွယ်ရောက်ချင်တဲ့စိတ်ဓာတ်တွေအသိဉာဏ်အရွယ်ရောက်ချင်တဲ့စိတ်ဓာတ်တွေရှိပြီးတော့မိမိတို့ဒီတရားအတိုင်းအသိဉာဏ်တွေတို့ပြုသမျှကုသိုလ်ပြောသမျှကုသိုလ်စိတ်ကူးသမျှကုသိုလ်တွေဖြစ်ကိုယ်ကုန်သိက္ခာကိုယ်လူမျိုးကုန်သိက္ခာကိုယ်နိုင်ငံကိုယ်တိုင်းပြည်ကုန်သိက္ခာကိုဒီတရားတွေဒီအသိဉာဏ်တွေနဲ့